မင်္ဂလာပါနော်တူတူစင်ချင်ဖို့ပြီးခဲ့တဲ့တောက်ကြနေ့တုန်းကကျွန်တော်တို့နေ့လေတနားကြီးမှာကျွန်တော်စာအုပ်ဖတ်ပြီးတော့ညီကိုမောင်နှမလေးစီစဉ်တဲ့အခါမှာနောက်ဆုံးပုံတန်ထဲကစင်ချင်မျိုးပေါ့နော်နောက်ဆုံးထုတ်တဲ့တပိုးမှုတန်မှာစာအုပ်တည်တည်လေးတွေ10ခုပေါင်းထားတာဖြစ်တယ်အဲ့ဒါပထမဦးဆုံးအခန်း1ကစီရင်ခြင်း9မျိုးကိုပြန်ထည့်ထဒါဆိုင်မှာကျွန်တော်တို့မက်ဆော့မှာပေါ့နော်ဆရာသင်းသေးကိုကျွန်တော်တို့ဒီပေါ့ကိုထွက်ခွာသွားပြီးဆယ်စုနှစ်လောက်ကျွန်တော်တို့သူနဲ့မတွေ့ခဲ့ရပဲနဲ့ပထမဦးဆုံးကျွန်တော်ပြန်တွေ့တာမက်ဆော့ထိုင်းနိုင်ငံမက်ဆော့အခုဆရာတန့်စင်တို့ Heavenly Home အဲ့ဒီအိမ်မှာကျွန်တော်တို့ပြန်ဆက်တွေ့တာဖြစ်တယ်ကျွန်တော်တို့ဗမာပြည်ရတွေအများကြီးတွေ့ကြတယ်ဆရာသမားတွေအကုန်အဲ့ဒီမှာသူစာဝင်မှာတော့ကျွန်တော်တို့အဲ့ဒီသင်ခန်းစာကိုခံယူခဲ့ရတယ်။အဲ့ဒီနောက်ပိုင်းဒီစီချင်းခုနှစ်မျိုးကိုကျွန်တော်တို့ညီကိုညီမတွေတော်တော်များများနဲ့ပဲအနှံ့မှာဝင်ခဲ့ဖို့ကြားတယ်နော်။တော်တော်များများဆရာသမားတွေညီကိုတွေပြန်ဝင်ခါကျွန်တော်လည်းနေရာတော်တော်များများမှာဝင်ခဲ့ဖို့ပါတယ်။ဆိုတော့ဒီနေ့ညမှာဒါလေးကိုကျွန်တော်တို့နည်းနည်းလေးစင်ကြင်ဖို့ကျွန်တော်လည်းဒီအပိုင်းတွင်အဲ့ဒါလေးစာအုပ်ဖတ်ရင်လည်းပြန်ပြီးမှစင်ချင်ဖြစ်တယ်။ဆိုတော့ပုံလေးနဲ့ကျွန်တော်ပြပြီးမှဒီအရာလေးကိုကျွန်တော်တို့အတူတူဆင်ခြင်ဖို့အခုဒီပုံထဲမှာနော်ဆင်ခြင်ခုနှစ်မျိုးလို့ပြောရင်ကျွန်တော်တို့ယုံကြည်သူတွေတော်တော်များများကခုံယုံခုနှစ်ခုပေါ့နော်ခုံယုံခုနှစ်ခုကျမ်းစာမှာကျွန်တော်တို့တရားယုံခုနှစ်ခုလို့ခေါ်တယ်ဆိုတော့ပထမဦးဆုံးဆင်ခြင်တဲ့လို့ခေါ်တဲ့ခုံယုံတစ်ကအပြစ်ကင်းသည့်ယေရှုကိုအပြစ်သားကိုစာစီရင်ခြင်းအဲ့ဒါ AD 30မှာတုန်းကဘုရားရဲ့သားတော်ယေရှုကအပြစ်သားများကိုစာစီရင်ခံရတယ်ဒါခုံယုံတစ်ဖြစ်တယ်တနည်းအားဖြင့်အဲ့ဒါဘယ်တုန်းကလဲလို့ပြောရင် AD 30အတိတ်တုန်းကအဲ့ဒီစီရင်ခြင်းကပြီးသွားပြီအဲ့တော့ဖာကသားတော်ကိုလောကကိုဆေလွတ်တဲ့အခါမှာဆေလွတ်ခံရတဲ့သားတော်ကနှုတ်ကပတ်တော်ဟာဒီအသားလာသားတော်ဖာကဆေလွတ်တဲ့ဆေလွတ်ခြင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာဆေလွတ်ခံရတဲ့သားတော်ဟာအသွေးသားဖြစ်တဲ့အဲ့ဒီအသွေးသားဖြစ်တဲ့သားတော်ဟာတနည်းအားဖြင့်ပြောရင်အပြစ်ဤအသွေးသားတံကိုဆောင်ယူပြီးတော့လောကကိုဆေလွတ်တယ်လို့ယောမရှိအငယ်၃မှာယောမရှိအငယ်၃မှာယောမရှိအငယ်၃မှာဘာပြောထားလဲဆိုတော့အသွေးအသားကြောင့်ပြည့်ညတ်တရားသည်အာနေ၍မတတ်နိုင်သောအမှုကိုပြုတော်မူခြင်းကဖျားသခင်သည်အပြစ်ကြောင့်အပြစ်ဤအသွေးအသားတံ၌မိမိသားတော်ကိုဆေလွတ်တော်မူ၏အသွေးအသား၌အပြစ်ကိုစီရင်တော်မူ၏အပြစ်ဤအသွေးအသားတံရှိတဲ့သားတော်အဖြစ်ဖျားသခင်ရှုရ၌ဖြောက်မတ်တော်သူဖြစ်မိကြောင်းသည်ဖျားသခင်သည်တဲ့အပြစ်နှင့်ကင်းစင်တော်သူကိုငါတို့အတွက်ကြောင့်
အဖြစ်ရှိတော်သူဖြစ်စေတော်မူ၏။ကြောင်းမူကားငါတို့သည်ထိုသူအဖြစ်ဘုရားသခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်မည်အကြောင်းသည်။အဲ့တော့အဲ့ဒီအဖြစ်ဤအသွေးသားတဲ့ဒဏ်နဲ့ဆင်းလာတဲ့အားတော်ဟာအသွေးအသားမှာရှိတဲ့အဖြစ်ကိုဒဏ်ခတ်ဖို့အတွက်နှုတ်ကပတ်တော်လို့ခေါ်တဲ့သုံးပါးတပါးဘုရားဟာအဲ့ဒီအသွေးသားတဲ့ရှိတဲ့လူသားတဲ့ကိုကိန်းဝတ်ပြီးတော့ကားတိုင်းမှာအဲ့ဒီအပြစ်သားတွေကိုစားအသေးခံတဲ့အခါမှာအသေးခံရတဲ့သားတော်ထဲမှာအသွေးသားမှာအပြစ်ရှိနေတဲ့ကျွန်တော်တို့ကထည့်ပြီးတုတ်တင်စီရင်လိုက်တဲ့အတွက်စီရင်ခံရတဲ့သားတော်ထဲမှာဖယားဟာအပြစ်ကိုလည်းတန်ခတ်လိုက်တယ်ခံရခြင်းဒါဆိုရင်အခုဒီ meeting မှာရှိနေအခုဒီ meeting မှာရှိနေတဲ့ကျွန်တော်တို့ညီကောင်မောင်နှမအားလုံးဟာအတိတ်တုန်းက AD 30တုန်းကကျွန်တော်တို့ကိုစားသားတော်ယေရှုအသေးခံပေးခြင်းအဖြစ်ကျွန်တော်တို့အရောက်တိုင်းပါရသွားပြီလဲဆိုတော့အပြင်ပိုင်းနဲ့ဆိုင်တဲ့ဖြောင့်မခြင်းကျွန်တော်တို့ရပြီးသွားပြီဒါပေမဲ့ကျွန်တော်တို့ရဲ့နေ့စဉ်အသက်ရှင်ခြင်းမှာအတွင်းပိုင်းဆိုင်ရာဖြောင့်မတ်ခြင်းလို့ခေါ်တဲ့ဗျာဒိ၁၉မှာပြောထားတဲ့မင်္ဂလာဆောင်ပွဲကိုဝင်ရမယ်မိမကိုစင်မြန်းတဲ့ပိတ်ချောအဖြူဆိုတာရှိသေးတယ်အဲ့ဒါက AD 30တုန်းမှာသားတော်အဖြစ်ကျွန်တော်တို့ရခဲ့တဲ့ဖြောင့်မတ်ခြင်းမဟုတ်တော့ AD 30မှာကျွန်တော်တို့သားတော်ထဲမှာထည့်ခံရလို့ရတဲ့ဖြောင့်မတ်ခြင်းဟာကယ်တင်ခြင်းနဲ့ဆိုင်တဲ့ဖြောင့်မတ်ခြင်းဝတ်လုံလို့ခေါ်တဲ့အပြင်ပိုင်းဆိုင်ရာဖြောင့်မတ်ခြင်းဖြစ်တယ်တို့တော့နေ့စဉ်ကျွန်တော်တို့ရဲ့အသက်တာအသက်ရှင်ခြင်းမှာဘုရားသခင်ကျွန်တော်တို့ကိုအတွင်းပိုင်းဆိုင်ရာအတွင်းအသက်အားဖြင့်ထပ်ပြီးမှဘုရားသခင်ပြင်ဆင်ရက်လုပ်ပေးနေတဲ့အတွင်းပိုင်းဆိုင်ရာဖြောင့်မတ်ခြင်းဝတ်လုံဆိုတာရှိတယ်။အဲ့ဒါကိုကျွန်တော်တို့နားလည်ဖို့ဆိုရင်သတို့သမီးဝတ်စုံလို့ခေါ်တယ်။အဲ့ဒီသတို့သမီးဝတ်စုံကတော့တူးချင်းဆိုင်ရာအတွက်ဘုရားကိုယ်တိုင်ကသူ့ရဲ့လက်တော်နဲ့နေ့ရက်တိုင်းမှာကျွန်တော်တို့ကိုခြေလှယ်ပြီးတော့မှအခုပြင်းစင်ရက်လုတ်ပြီးနေတဲ့ဝတ်လုံဖြစ်တယ်။ AD 30မှာသားတော်ထဲကိုထဲခံရပြီးဖျားရှိမှဖြောင့်မတ်ခြင်းကိုရတဲ့အပြင်ပိုင်းဆိုင်ရာဖြောင့်မတ်ခြင်းဝတ်လုံဆိုတာကတထည်တည်းရှိစัจ java လာတကဘာလုံးမှာတထည်တည်းရှိအဲ့ဒီတထည်ဒီတော့ဖြောင့်မတ်ခြင်းဝတ်လုံဘုသူ့ကိုခြုံပေးထားလဲဆိုတော့ကျွန်တော်တို့ရဲ့အကူကြီးဖြစ်တဲ့သားဦးဖြစ်သောခရစ်တော်ကိုခြုံပေးထားတာအဲ့ဒီသားဦးဖြစ်တဲ့ခရစ်တော်တည်ခြင်းကပြန်ရှင်တဲ့ခရစ်တော်ထဲကိုထည့်ခံလိုက်ရတဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာရှိတဲ့အင်္ဂါဝင်အယောက်စီတိုင်းဟာအဲ့ဒီခရစ်တော်ထဲမှာတည်လိုက်တာနဲ့အဲ့ဒီကျွန်တော်တို့ရဲ့အကူကြီးရတဲ့ဖြောင့်မတ်ခြင်းဝတ်လုံကျွန်တော်လည်းဝတ်ဆင်ထားပြီးသားဖြစ်တယ်အဲ့ဒါအပြင်ပိုင်းဆိုင်ရာဖြောင့်မတ်ခြင်းအဲ့ဒီဝတ်လုံကအပြင်ပိုင်းဝတ်လုံတိုးတော့ယနေ့နေ့စဉ်အသက်ရှင်ခြင်းမှာတော့တတော်သမီးဝတ်လုံအဖြစ်အတွင်ပိုင်းဆိုင်ရာဖြောင့်မတ်ခြင်းကိုတော့အဲ့ဒါတဦးချင်းဆိုင်ရာနဲ့ဆိုင်ဒါဆိုရင်တစ်ချိန်ကြားလို့ရှိရင်ဒီမှာရှိတဲ့ညီကိုမောင်နှမတွေတင်တို့အတွက်ဖရာကိုယ်တိုင်သူ့လက်တော်ဖြစ်ချေလေပြီးတဲ့အတွင်းပိုင်းဆိုင်ရာဖြောင့်မတ်ခြင်းဆိုသည့်တတော်သမီးဝတ်စုံဟာတနေ့ကြာရင်တယောက်နဲ့တယောက်လှပပုံချင်းမတူတော့အပြင်ပိုင်းဖြောင့်မတ်ခြင်းဝတ်လုံကတော့ဘာမှကျွန်တော်တို့ဝါကြွားလို့မရဘူးအတူတူရထားတာသူ့တာတယ်ငါတာတယ်ပြောစရာအကြောင်းရှိအဲ့ဒီခရစ်တော်ထဲမှာထည့်ခံရပြီဆိုတာနဲ့အဲ့ဒီဝတ်လုံကကျွန်တော်ရပြီသားဒါပေမဲ့တနေ့မှာသင်တဲ့ကျွန်ုပ်ရဲ့အတွင်ပိုင်းဆိုင်ရာဖြောင့်မတ်ခြင်းဆိုသည့်တတော်သမီးဝတ်လုံရဲ့လှပခြင်းကတော့တယောက်နဲ့တယောက်ပေါ်ထွက်လာမဲ့လှပခြင်းသည်မတူဘူးအဲ့ဒါကနံပါတ်1စီရင်ခြင်းဖြစ်တယ်ခုံယုံနံပါတ်1အဲ့ဒီခုံယုံနံပါတ်1ကဘယ်တော့လဲလို့မေးရင် AD 30ယေရှုခရစ်သေခြင်းကပြန်ရှင်တဲ့နေ့ကနေစပြီးတော့သားတော်ခရစ်တော်ဖြစ်တဲ့ဘုရင်တကားဘုရင်အနေနဲ့မြေကြီးပေါ်ကိုဒုတိယအချိန်ပြန်ကြွဆင်းလာတဲ့ကာလနှစ်2000အဲ့ဒီနှစ်2000ဟာယခုပြစ်ဆုံးပံဖြစ်တယ်ယခုပြစ်ဆုံးပံဟာခုံယုံနံပါတ်1ဖြစ်တယ်
အဲ့ဒီခုံယုံနံပါတ်2ရဲ့ကောင်းစဉ်ဟာ judge yourself မိမိကိုယ်ကိုမိမိစီရင်ခြင်း AD 30မှာခုံယုံနံပါတ်1အပြစ်ကင်းသည့်ယေရှုကိုအပြစ်သားကိုစားစီရင်ခြင်းကပြီးသွားပြီအခုခုံယုံနှစ်ကြတော့ပြစ်ဆုတ်ပံဖြစ်တယ်ပြစ်ဆုတ်ပံလို့ပြောရင်ကျွန်တော်တို့သိရမှာက AD 30မှာခရစ်တော်ထမြောက်ခြင်းကနေအစပြုပြီးတော့ဒုတိယအကြိမ်ပြန်ကြွားဆင်းလာမယ့်ဂျာကာလနှစ်2000ကိုပြစ်ဆုတ်ပံလို့ခေါ်တယ်ကျမ်းစာထဲမှာ now လို့ခေါ်တယ်ယခုလို့ပြောရင်အနှစ်2000ကိုဆိုလိုခြင်းဖြစ်တယ်ယခုလို့ပြောရင်တဲ့နဲ့ကျွန်တော်ရဲ့နေ့စဉ်အသက်တာအသက်ရှင်သမျှကာလပတ်လို့ဆိုလိုခြင်းဖြစ်တယ်။ယနေ့လို့လည်းကျမ်းစာမှာသုံးတယ်။ဒါဆိုရင်ယနေ့လို့ပြောရင်အခုကျေးဇူးတော်ကာလအသင်းတော်ခေတ်နှစ်2000ကိုဆိုလိုခြင်းဖြစ်တယ်။အဲ့ဒီကျေးဇူးတော်ကာလအသင်းတော်ခေတ်ရဲ့နှစ်2000ဒီကျမ်းစာမှာယနေ့လည်းပြောတယ်၊ယခုလည်းပြောတယ်။အဲ့ဒါပြစ်ဆုတ်ပံ။ယခုပြစ်ဆုတ်ပံသည်မိမိကိုယ်ကိုမင်းစီရင်လို့ဖြစ်တယ်။အဲ့ဒါခုံယုံနံပါတ်1အဲ့ဒီခုံယုံနံပါတ်1မှာမိမိကိုယ်ကိုမိမိနေ့ရက်တိုင်းမှာနှလုံးနဲ့ကြောက်ကတ်ကိုစစ်ကြောတဲ့ဖရားရဲ့စစ်ကြောခြင်းထဲမှာကိုယ့်ကိုယ်ကိုအာမနာတယ်ဖရားရဲ့တရားနှစ်အညီဖြောင်းဖြောင်းမမတ်တင်းတင်းကြပ်ကြပ်မညာမတမိမိကိုယ်ကိုအဲ့ဒီခရစ်တော်ထဲမှာဖရားရဲ့မျက်မှောက်တော်ထဲမှာဒီရတိုင်းကိုယ့်ရဲ့အသက်တာအသက်ရှင်ခြင်းကိုယ့်ရဲ့စိတ်နေစိတ်ထားလှုပ်ဆောင်သမျှပြောဆိုသမျှကြံစီသမျှကိုဖရာရဲ့စံချိန်စံညွန်းနဲ့တင်းတင်းကြပ်ကြပ်စစ်ကြောသောသူအဲ့ဒီသူရဲ့ထွက်လာတဲ့အတွင်းပိုင်းဆိုင်ရာဖြောက်မှချင်းဝတ်လုံလို့ခေါ်တဲ့သရိုသမီးဝတ်စုံဟာလှပါတဲ့ဝတ်စုံဖြစ်ဖို့အခုဖရာဟာဒီကနေ့တင်းနဲ့ကျွန်ုပ်မိမိကိုယ်ကိုမိမိစစ်ကြောဖို့ဖရာကကျွန်တော်ကိုစကားပြောနေခြင်းဖြစ်တယ်သူများကိုစစ်ဆေးဖို့မဟုတ်သူများကိုစကြောဖို့မဟုတ်ဘယ်အသက်နဲ့အသက်ရှင်နေသလဲဘယ်အသက်နဲ့အမှုဆောင်နေသလဲဆိုတာသူများကိုကြည့်ပြီးစကြောဖို့မဟုတ်ဘူးကိုယ့်ကိုယ်စကြောဖို့ငါဘယ်အသက်နဲ့ရှင်နေတာလဲငါဘယ်အသက်နဲ့ပြီးလို့ငါဘယ်အသက်နဲ့အမှုဆောင်နေတာလဲငါဘယ်အသက်နဲ့အစီခံနေတာလဲအာဟုအသင်းဖွဲ့ဟိုကိုင်းကနဟိုလူမျိုးဒီလူမျိုးအဲ့ဒါစစ်ကြောဖို့မဟုတ်ကိုကိုကိုစစ်ကြောဖို့ကိုကိုကိုစစ်ကြောဖို့လို့ပြောရင်လေသူကအာမနာနဲ့စေရတာကျွန်တော်တို့ရဲ့လူရဲ့သဘောသဘာဝကတော့သူများကိုစစ်ကြောရင်တော့ကျွန်တော်တို့ကတင်းတင်းကြပ်ကြပ်နဲ့စစ်ကြောတတ်တယ်သူများကိုကျွန်တော်တို့စီရင်တော့တင်းတင်းကြပ်ကြပ်နဲ့စီရင်တတ်တယ်ဖြောင်းဖြောင်းမတ်မတ်နဲ့တင်းတင်းကြပ်ကြပ်နဲ့စီရင်တတ်တယ်ကိုကိုကိုဆိုရင်ကျွန်တော်တို့ကညာညာတတဂယုနာနဲ့စီရင်တယ်ကျွန်တော်ကပြောင်းပြန်ဖြစ်နေတယ်တကယ်တော့ကိုကိုကိုစစ်ကြောတဲ့အခါမှာဘုရားရဲ့ဖြောက်မှတ်ခြင်းနဲ့အညီတင်းတင်းကြပ်ကြပ်ဖြောက်ဖြန့်မှတ်မှတ်စစ်ကြောပြီးတော့သူတစ်ပါးကိုကြာတော့ကျွန်တော်ကဘုရားရဲ့မာစီလို့ခေါ်တဲ့တနာခြင်းဂယုဏနဲ့မရသင့်ပေမဲ့မရသင့်တဲ့သူအတွက်ဘုရားရဲ့ဂယုဏနဲ့ရပါလေစီရပါစီဆိုတဲ့စိတ်နှလုံးမျိုးနဲ့ကျွန်တော်ကသူတစ်ပါးကိုကျွန်တော်ကစီရတာသူတစ်ပါးကိုကျွန်တော်ကအဲ့ဒီအရာနဲ့ကျွန်တော်ကစစ်ဆေးရတာဒါကြောင့်အခုနံပါတ်1စီရင်ခြင်းမှတ်နှစ်ခုံယုံနံပါတ်1ဟာမိမိကိုယ်ကိုမိမိစီရင်ခြင်းအဲ့ဒီမိမိကိုယ်ကိုမိမိစီရင်ခြင်းဟာအခုလက်ရှိအချိန်မှာအရေးကြီးဆုံးဖြစ်တာဒါကြောင့်အဲ့ဒီနံပါတ်1ကိုနောက်ဆုံးမှတစ်ခေါက်ပြန်ပြောမယ်နောက်ဆုံးမှတစ်ခေါက်ပြန်ပြောမယ်စီရင်ခြင်း9မျိုးလို့ပြောရင်ခုံယုံ9ခုကိုဆိုလိုခြင်းဖြစ်တယ်အတိတ်တုန်းက AD 30မှာအပြစ်ကင်းတဲ့ယေရှုကိုအပြစ်သားကိုစားစီရင်ခြင်းဟာခုံယုံ9ခုထဲမှာအရေးအကြီးဆုံးနံပါတ်1နံပါတ်1မှာထားတာအရေးအကြီးဆုံးလို့ထားတာဒါပေမဲ့အဲ့ဒီအရေးအကြီးဆုံးဖြစ်တဲ့စီရင်ခြင်းဟာအတိတ်လို့ပြောရင်ပြီးသွားပြီသူကပြီးသွားပြီနော်အမှုပြီးသွားပြီဒါဆိုရင်နံပါတ်1မိမိကိုယ်ကိုမိမိစီရင်ခြင်းဟာယခုခုံယုံ9ခုထဲမှာအရေးကြီးဆုံးဟာနံပါတ်1ဖြစ်နေတာကျွန်တော်ကနံပါတ်1ကိုဖျက်ပြီးသွားတယ်ကျွန်တော်ကဖြောက်မှတ်တော်သူဖြစ်ပြီးသားတန်ရှင်းသူဖြစ်ပြီးပြီဖျားသားဖြစ်ပြီးအမွေခံသားအဖြစ်ကျွန်တော်ခါရွေးနှုတ်ခံရပြီဒါဆိုရင်အရေးအကြီးဆုံးတက်ဟာတင်းနဲ့ကျွန်တော်ဖြတ်ကျော်ပြီးသွားပြီ။ဒါဆိုရင်တစ်ချိန်မှာအပြစ်နဲ့ပတ်သက်ရင်ဖရားဟာတင်းနဲ့ကျွန်တော်ကိုထပ်ပြီးစစ်ကြောစရာစစ်ဆေးစရာစီရင်စရာအကြောင်းမရှိတော့။ဒါကြောင့်အပြစ်စီရင်ခြင်းကိုမခံရဘူးလို့ပြောတယ်။အဲ့တော့တချို့ယုံကြည်သူတွေက
အသက်သက်မွေးဖွားပြီးတဲ့ယုံကြည်သူတွေစီရင်ခြင်းရှိသေးတယ်လို့ပြောရင်လက်မခံနိုင်ကြဘူး။ဘာကြောင့်လဲဆိုတော့ဟာငါတို့ကစီရင်ခံစရာမှမလိုတာ။ဟုတ်တယ်စီရင်ခံစရာမလိုဘူးဆိုတာအပြစ်နဲ့ပတ်သက်ရင်ဘုရားဟာကျွန်တော်တို့ကိုသင်နဲ့ကျွန်တော်ကိုထပ်မံစစ်ဆေးစရာစစ်ကြောစရာစီရင်စရာအကြောင်းမရှိတော့။ဒါပေမဲ့ယုံကြည်သူတွေထပ်စစ်ဆေးခံရမယ်စီရင်ခြင်းရှိသေးတယ်ဆိုတာအပြစ်ကိုပြောတာ။အဲ့ဒါစီရင်ခြင်းနဲ့မတူဘူး။ခုံယုံနဲ့မတူဘူး။အဲ့ဒီ၃ကနေစပြီးတော့ခုံယုံ၃ရဲ့ခုံယုံ၄ရဲ့ခုံယုံ၅ရဲ့ခုံယုံ၆ရဲ့ခုံယုံ9ခုအားလုံးခုံယုံ၅ခုကျန်ခုံယုံ၃ကနေခုံယုံ9ထိကျန်တဲ့ခုံယုံ၅ခုဟာအနာဂတ်မှာဖြစ်တစ်ကအတိတ်လုံးကပြီးသွားပြီနှစ်ကယခုဖြစ်၃ကနေစပြီး9တိတိအနာဂတ်မှာစစ်ကြောစီရင်မဲ့အချိန်ဖြစ်တယ်။ဒါဆိုရင်အခု၃အနေနဲ့၃ဆိုတာကကျွန်တော်ရွေးနှုတ်ခံရတဲ့ယုံကြည်သူတွေကိုစစ်ဆေးဖို့ဖြစ်တယ်။ဘာအနေနဲ့စစ်ဆေးမလဲဆိုတော့အလုတ္တမအဖြစ်စီရင်ခံရခြင်းအလုတ်ရှင်အလုတ္တမအနေနဲ့စီရင်ခြင်းလို့လည်းခေါ်တယ်။အဲ့ဒီခုံယုံ၃ကဘယ်သူတွေအတွက်လဲလို့မေးရင်born again ယုံကြည်သူတွေအတွက်ဖြစ်တယ်အသက်သက်မွေးဖွားပြီးသောသူတွေကိုစီရင်သောစီရင်ခြင်းတနည်းအားဖြင့်ကျမ်းစာအရာပြောမယ်ဆိုပထမပြန်ရှင်သောသူများလို့ကျမ်းစာကသုံးတယ်ဟုတ်ပြီပုံလေးနဲ့ကျွန်တော်ပြန်ကြည့်ရအောင်ပထမပြန်ရှင်တဲ့သူတွေကိုစစ်ကြောမဲ့စီရင်ခြင်းအစိမ်းရောင်လေးနဲ့မြင်းလေးအပေါ်မှာတက်သွားတယ်နော်အဲ့ဒီအစိမ်းရောင်လေးနဲ့တက်သွားတဲ့မြင်းဟာအဲ့ဒါဘယ်ကတက်သွားလဲဆိုတော့အောက်မှာဆွဲထားတဲ့ပရတိတုဘုံဆိုတဲ့အေးအဲ့ဒီနေပေထဲကတက်သွားတဲ့ပထမပြန်ရှင်သူများကိုပြောတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘုရားရဲ့ခွင့်လွတ်ခြင်းကိုခံရတဲ့သူတွေတေလွန်ပြီးတဲ့သူတွေအားလုံးဟာမြေအောက်ပရတိတုဘုံအဘယ်ဟန်ရင်ကွယ်မှာသူတို့ခဏဖျားဟာစိတ်နဲ့ဝိညာဉ်ကိုယာယီထားရရအဲ့ဒီပရတိတုပုံထဲကနေထားမြောက်မဲ့သူတွေရှိတယ်နောက်ပြီးရင်အသက်ရှင်ကြံ့ကျွင်းပြီးတော့ထားမြောက်မဲ့သူတွေရှိတယ်အဲ့ဒီသူတွေအားလုံးဘာမှပြန်ဆုံမလဲဆိုတော့ခရစ်တော်ရဲ့တရားပလင်မှာပြန်ဆုံဖို့ရှိတယ်ဒါဆိုရင်တော့အဲ့ဒီခရစ်တော်ရဲ့တရားပလင်မှာပြန်ဆုံမဲ့ယုံကြည်သူတွေဟာခရစ်တော်ရဲ့တရားပလင်ကိုတက်သွားတဲ့အချိန်မတူဘူးနေရာမတူဘူးခရစ်တော်ရဲ့တရားပလင်ရှေ့ကိုရောက်သွားတဲ့ပုံပန်းသဏ္ဍာန်မတူဘူးဆိုတာကိုနားလည်စေချင်တယ်အဲ့ဒီခုံယုံ၃ဟာခရစ်တော်ရဲ့တရားပလင်ရှေ့မှာယုံကြည်သူတွေကိုစစ်ကြောတယ်လို့ပြောရင်အဲ့ဒီခရစ်တော်ရဲ့တရားပလင်ရှေ့ကိုတက်သွားတဲ့ပုံစံမတူဘူးဆိုတာခြေဆောင်ခြင်းကိုပြောတာဖြစ်တယ်အကြံပြင်းအားဖြင့်ကျွန်တော်သိရမယ်နော်ဒီအရာတွေကိုကျွန်တော်ခဏခဏဝင်ကားပြီးဆရာခွယ်လက်ဒါနဲ့ပတ်သက်ပြီးအများကြီးဝင်ကားတယ်။ဒါပေမဲ့အများများကြားဖို့လိုတယ်။ချီဆောင်ခြင်းလို့ပြောရင်ဗျာဒီကျမ်းမှာတည်တည်ချာချာလေ့လာတဲ့ခါမှာအများကြီးတွေ့ရမယ်။ရှမသက်24မှာတွေ့ရမယ်။လုကာကျမ်းထဲမှာလည်းတွေ့ရတယ်။လုကာ27ကျမ်းပိုက်တော်တော်များများဒါဆိုရင်အကြံပြင်းအဖြစ်ပြောပြမယ်။ပေးတဲ့ကြီးကလာမတိုင်ခင်မှာအဦးတီချီဆောင်ခံရမယ့်အဖွဲတွေရှိတယ်။အဲ့ဒါကိုသူကတုတ်အုပ်စုခွဲထားတယ်။ဒီနေ့အဖြစ်အဲ့ဒါ overcome လို့ခေါ်တယ်။အောင်မြင်တော်သူအောင်မြင်တော်သူအနေနဲ့ချီဆောင်ခံရမယ့်အုပ်စု၃စုရှိတယ်။အဲ့ဒါကခရစ်တော်ရဲ့တရားပလင်မတိုင်ခင်ခုံယုံ၃ခုံယုံ၃ကိုမရောက်ခင်မှာချီဆောင်ခြင်းအရင်လာတယ်။ဒါဆိုရင်ချီဆောင်ခြင်းလို့ပြောရင်ချီဆောင်ခြင်းဟာဘေးဒဏ်ကြီးကာလမတိုင်ခင်မှာတစ်ချိန်ရှိမယ်။ဘေးဒဏ်ကြီးကာလအဆုံးပိုင်းမှာတစ်ချိန်ရှိတယ်။ဘေးဒဏ်ကြီးကာလမတိုင်ခင်မှာကျန်းစာအရဆိုရင်သူကအုပ်စု၃စုရှိတယ်။ဖြာဒိတ်စနစ်မှာဖန်ရင်ဖြာဒိတ်စနစ်မှာမိမကမွေးတဲ့သားယောက်ျားဆိုတာတွေ့ရတယ်။အဲ့ဒီမိမကမွေးတဲ့သားယောက်ျားကိုဖျားသခင်အထံတော်သို့၎င်း
ပလင်တော်တို့၎င်းရှိယူတယ်လို့ပြောတယ်။ဒါဆိုရင်အဲ့ဒီမိမကမွေးတဲ့သားယောက်ျားဆိုတာတန်ဆွမ်းသောရွေးနှုတ်ခံရတဲ့မိမိဝိညာဉ်ကိုလက်ကျင့်တဲ့ယုံကြည်သူတွေကိုဆိုလိုခြင်းဖြစ်တယ်။အဲ့ဒီဗျာဒိတ်စနစ်မှာပြောတဲ့သားယောက်ျားဆိုတာခရစ်တော်ကိုပြောတာမဟုတ်။ခရစ်တော်ရဲ့ဒဒန်နဲ့ညီတဲ့အများသောညီလို့ခေါ်တဲ့နေ့စဉ်အသက်ရှင်ခြင်းမှာမိမိကိုယ်ကိုမိမိစစ်ကြောပြီးမှဖုရားရဲ့အသက်ကိုရှင်ထုတ်ပြီးဖုရားရဲ့ဘုန်းတော်ကိုထင်ရှားစေတဲ့တန်ဆွမ်းသောယုံကြည်သူများကိုတားယောက်ကြားလို့ဗျာဒိတ်စနစ်မှာဆိုထားခြင်းဖြစ်တယ်။အဲ့ဒီတားယောက်ကြားဟာဘုရားသခင်အထံတော်တို့လည်းကောင်းပလင်တော်တို့လည်းကောင်းချီးယူခြင်းခံရတယ်။ဒါဆိုရင်အဲ့ဒီဗျာဒိတ်စနစ်မှာပြောတဲ့ overcomer တွေဆိုတာကထမြောက်သွားတဲ့သူတွေကိုဆိုလိုခြင်းဖြစ်တယ်။ဒါဆိုရင်အတိတ်ဘက်ကဗျာဒိတ်စနစ်မှာပြောတဲ့အောင်မြင်သူတွေဆိုတာကလောကမှာတေလွန်ပြီးတဲ့သူတွေကိုပြောခြင်းဖြစ်တယ်။သူကထမြောက်တယ်ဆိုတာတေလွန်ပြီးတဲ့သူတွေ။အဲ့ဒီသူတွေဟာအဥရင်းမဲ့တဲ့အတွက်ဥစွာရိတ်သိမ်းခြင်းခံရတဲ့ပထမဥဆုံးသောဗိဒံကြီးကာလမတိုင်ခင်ရိတ်သိမ်းခံရတဲ့အဥချီဆောင်ခံရတဲ့သူတွေမှာသူတို့ပါတယ်။အဲ့ဒီဗျာဒိတ်စနစ်မှာရှိတဲ့ overcomer ကိုကျမ်းပြိုင်အနေနဲ့ဆိုရင်ကျွန်တော်ပါကိုလေ့လာဖို့လိုလဲဆိုတော့ဖိလိပ္ပိဩဝါဒစာဆောင်မှာဖိလိပ္ပိသုံးအငယ်၁၁၁မှာချမ်းပြန်အနေနဲ့လေ့လာဖို့လိုတယ်။ဖိလိပ္ပိ၃မှာတမန်တော်ပေါလုဘာပြောထားလဲဆိုတော့ငါဟာတဲ့အဲ့ဒီခရစ်တော်ကိုတည်တဲ့ဉာဏ်ပညာကိုရဖို့အတွက်တဲ့အဲ့ဒီတမန်တော်ပေါလုဟာလေခတ်သိမ်းသောအရာကိုအရှုံးခံပြီးမှခတ်သိမ်းသောအရာကိုမစင်ခဲ့တော့သူထင်မှတ်တယ်။သူ့ရဲ့အသက်တာရဲ့အသက်ရှင်ခြင်းမှာမိမိကိုယ်ကိုမိမိစစ်ကြောခြင်းအဖြစ်ခရစ်တော်ကိုအမြတ်ရဖို့အတွက်ကိုယ်မှာရှိသမျှအရာအလုံးကိုအရှုံးခံပြီးမှကိုယ်မှာရှိတဲ့အရာအလုံးကိုမစင်ကဲ့သို့ထင်မှတ်တဲ့တနည်းအားဖြင့်ခရစ်တော်ကိုပဲရှင်ထုတ်နေတာ။ဒါကြောင့်သူကငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တယ်ဆိုရက်ပေါလုကဲ့သို့အသက်တာမျိုးရှိတဲ့တန်ဆွမ်းတဲ့ယုံကြည်သူတွေကိုဆိုလိုခြင်းဖြစ်တယ်။အဲ့ဒါတည်လွန်ပြီးတဲ့ယုံကြည်သူတွေသူတို့ထမြောက်လိမ့်မယ်။အဲ့ဒါအုပ်ဦးတိချေဆောင်ခံသွား။နောက်အုပ်စုတစုကဘယ်လိုလဲဆိုတော့ဗျာဒိတ်စလေးမှာရှိတဲ့အောင်မြင်တော်သူတွေဖြစ်တယ်။ရည်စလေးမှာတခြားဖတ်ကြည့်အဲ့ဒီအောင်မြင်တဲ့သူတွေကအူတီအနေနဲ့ခြေဆောင်ခံရပြီးဇီအောင်တောင်ကိုခြေဆောင်ခံရတယ်လို့ပြောတယ်နော်ဒါဆိုရင်ညီကိုမောင်နှမတို့ရည်စလေးမှာပြောတဲ့အူတီအဖြစ်ခြေဆောင်ခံရပြီးဇီအောင်တောင်အထိခြေဆောင်ခံရတဲ့သူတွေဟာအသက်တော်တခြင်းကိုဆိုတယ်အဘယ်သူမှသိပေးလို့မရအဘယ်သူမှလည်းမဆိုတတ်တဲ့ခြင်းတသိန်း၄000လေးတော့ကျမ်းစာမှာတိကျပြောထားတဲ့ဗျာဒိတ်စလေးအဲ့ဒီသသိန်း4400ဆိုတာကအကူရင့်မဲ့တဲ့အကူရိတ်သိမ်းခံရတဲ့အသက်ရှင်ကြံ့ကျွင်းသောသူတွေဖြစ်တဲ့ဒီခေတ်မှာအောင်မြင်သူတွေအသက်ရှင်နေတဲ့အောင်မြင်သူတွေအဲ့ဒီအသက်ရှင်နေတဲ့အောင်မြင်သူတွေဟာဥစွာရိတ်သိမ်းခံရပြီးဇီအောင်တောင်ကိုခြေဆောင်ခံရတယ်သူတို့တွေဟာလေအသက်တော်တခြင်းကိုဆိုတယ်အဲ့ဒီအသက်တော်တခြင်းဟာရည်ကြီးပေါ်မှာဘယ်သူမှမဆိုခဲ့ဘူးဘယ်အဖွဲ့အစည်းဘယ်ခိုင်းကဏ္ဍမှာနော်ပဲခွာရတဲ့ချင်းမှမမီတဲ့သသိန်း4400ဘဒူးမှလည်းတင်ပေးလို့မရဘဒူးမှလည်းမဆိုနိုင်အဲ့ဒါအောင်မြင်သူတွေဆိုမှအမှလည်းဇီအောင်တောင်ပေါ်မှာအဲ့ဒါဗျာဒိတ်စလေးမှာရှိတဲ့အဖွဲ့တစ်ဖွဲ့ဒီလိုဆိုရင်တော့ဗျာဒိတ်ချမ်းကိုတင်တဲ့ကျွန်တော်ဒေချာလေးလာဖို့လို့လည်းနော်နောက်ထပ်သချင်းဆိုမဲ့အဖွဲ့တစ်ဖွဲ့ရှိသေးတယ်မောရှိရဲ့တရှိကိုဆိုတာသူတို့လည်း overcome ဒါမှမတူဗျာဒိတ်15မှာမောရှိရဲ့တချင်းနဲ့တိုးတငယ်ရဲ့တချင်းကိုဆိုမဲ့အဖွဲ့ဆိုတာကအဲ့ဒါနောက်ကြပြီးတော့မှအောင်မြင်သူဖြစ်တဲ့လေဘင်းတွေဘာတွေဖြတ်ခံပြီးမှတနည်းအားဖြင့်ဘေးဒဏ်ကြီးကာလကိုဖြတ်ပြီးမှဘေးဒဏ်ကြီးကာလအစယုံကြည်သူအများစုပိုင်းကိုခြေဆောင်ခံရတဲ့အချိန်မှာပါသွားမဲ့ဂျူးနဲ့တပါအမျိုးသားတွေဘေးဒဏ်ကြီးကာလအတွင်းမှာသူတို့ကမတုရအဖြစ်အသက်ရှင်ပြီးမှအသေးခံခဲ့တဲ့သူတွေဟေးအဲ့ဒီသူတွေကမောရှိရဲ့တခြင်းနဲ့သိုးတငယ်ရဲ့တခြင်းဆိုတာဒါဆိုညီကိုမောင်းတော့တင်ပါတခြင်းဆိုခြင်းလေမောရှိရဲ့တခြင်းနဲ့သိုးတငယ်ရဲ့တခြင်းဆိုခြင်းလားအတိတ်တော်တခြင်းဆိုခြင်းလားပန်ချနာလေးဘုရင်ကြီးတယ်တချို့ကမောရှိရဲ့တခြင်းနဲ့သိုးတငယ်ရဲ့တခြင်းဆိုတယ်ဆိုတာအဲ့ဒါဘေးဒဏ်ကြီးကာလဖြစ်ရတာအူကြီးတဲ့မှာမပေါ့ဘေးဒဏ်ကြီးကာလအတွင်းမှာမတုရအနေနဲ့အသက်ခံရပြီးမှနောက်ကျတဲ့အောင်မြင်သူလို့ခေါ်တဲ့ခြံသာအဲ့ဒါဗျာဒိတ်ဆန်ကဗျာဒိတ်ဆန်လေးကြတော့အူကြီးရိတ်တာဘေးဒဏ်ကြီးမတိုင်ခင်ပါသွားတာဗျာဒိတ်စနစ်ကတည်လွန်ပြီးတော့အောင်မြင်သူတွေဒါကြောင့်ကျွန်တ
ျွန်တော်အတိတ်သောသခြင်းဆိုဖို့အခုလည်း ready လုပ်ထားနော်ဘယ်သူမှသင်ပြီးလို့မရတဲ့သခြင်းဒီချတဲ့ညီကိုမောင်နှမတို့အဲ့ဒီဇီးဥန်တောင်ပေါ်မှာအတိတ်သောသခြင်းဆိုဖို့ဆိုရင်တော့နေ့ရက်စဉ်တိုင်းမှာမိမိကိုယ်ကိုမိမိအားမလာတိုင်းပဲအသက်နဲ့ရှင်နေတယ်လေကိုယ့်ကိုယ်ကိုစိတ်ကြောသောသူဖြစ်ဖို့တော့လို့အဲ့ဒီစိတ်ကြောခြင်းမရှိရင်တော့အဲ့ဒီအတိတ်သောသခြင်းပြီဆိုတဲ့တသိန်း4000 4000လည်းမပေါ့ပါတတမတရားကနှုတ်ကပတ်တော်ကဆိုလိုခြင်းဖြစ်တယ်။ကဲနောက်ထပ်တစ်စုကယာရီ30နဲ့လူက27 36မဿဲ24မှာကဲမဿဲ24အကြောင်းကျွန်တော်ပြောမယ်။ကျွန်တော်အဲ့အကြောင်းအလုံးနားလဲတယ်။အငွေ39နဲ့42မှာရှိတယ်။နော်မဿဲခန်းကြီး24အငွေ39ကနေ42အဲ့ဒီမှာဘာပြောထားလဲဆိုတော့ကျွန်တဲ့သခင်အကြောင်းပြောထားတယ်။သခင်ဟာဘယ်အချိန်ပြန်လာမယ်မလဲမသိဒါမဲ့လာမယ်ဆိုတာတော့သိဘယ်အချိန်လာမလဲမသိအကြောင်းလဲဆိုတော့အဲ့ဒါသခိုးကဲ့သို့လာမယ်လို့ကျမ်းစာမှာပြောထားတယ်အဲ့တော့သခင်ဘယ်အချိန်လာမလဲဆိုတာကိုမသိပင်မဲ့တစ္ဆာရှိတဲ့ကျွန်တတိပညာရှိတော့ကျွန်ဘာလုပ်လဲဆိုတော့အချိန်တန်တဲ့အခါမှာမိမိအိမ်သူအိမ်သားတွေကိုအစာအတောက်ကိုဝေညပေးတဲ့ကျွန်ဟာတဲ့မိမိသခင်ဘယ်အချိန်ပြန်လာမယ်မှမသိပင်မဲ့တစ္ဆာနဲ့တတိပညာနှင့်ရှိတော်သခင်ဟာကျွန်ဟာတဲ့အိမ်သူအိမ်သားတွေကိုအချိန်တန်ရဲ့အစာအတောက်ကိုဝေမျှပြီးမှသခင်ပြန်လာတဲ့အထိတစ္ဆာရှိစွာတတိနဲ့စောင့်ကြည့်နေတဲ့ကျွန်ဟာမင်္ဂလာရှိတယ်။သခင်ဟာပြန်လာတဲ့အခါမှာထိုကျွန်ကိုမိမိရှိသမျှကိုအပ်မယ်။အတိတ်ဘက်ကမိမိအိမ်သူအိမ်သားဆိုတာကခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထဲမှာရှိနေတဲ့အသင်းတော်အသက်တာထဲမှာရှိနေတဲ့ညီကိုမောင်နှမတွေကိုတို့ကပတ်တော်အဖြစ်ကျွေးမွေးခြင်းတိဆောက်ခြင်းခရစ်တော်ရဲ့ကိုခန္ဓာတော်လို့ခေါ်တဲ့စစ်မှန်တဲ့အသင်းတော်အแทမှာမိမိရဲ့အသက်တာတစ်ခုလုံးဝိညာဉ်စိတ်ခန္ဓာနဲ့အချိန်အစွမ်းပန္နာရှိမညာကိုညှုံ့နှံ၍ယဉ်နီးခြင်းနဲ့ကုံသွဲခြင်းဖလှယ်ခြင်းပြုပြီးမှခန္ဓာဝိညာဉ်ကိုမောင်နှမတွေကိုခရစ်တော်ရဲ့ကြီးရင်ခြင်းအရွယ်ပမာဏရောက်ဖို့အတွက်တို့ကပတ်တော်နဲ့ကျွေးမွေးဆောင်ထိန်ပေးတဲ့သူဟာတစ္ဆာနဲ့တတိပညာရှိသောကျွန်ခြင်းဖြစ်တယ်ထို့ကြောင့်ဟာသခင်ပြန်လာတဲ့အခါမှာမင်္ဂလာရှိတယ်။သခင်ဟာရှိသမျှကိုအပ်မယ်လို့ပြောတယ်။အဲ့ဒီမဿဲ24ကိုဖတ်တဲ့အခါမှာအဲ့ဒီအကြောင်းမတိုင်ခင်အပေါ်မှာသူပါရေးထားလဲဆိုတော့လေကွင်းထဲမှာအလုတ်လုံနေတဲ့ညီအမနှစ်ဦးတည်းကအညီအကိုနှစ်ဦးတည်းကတဦးပျောက်ပြီးမှရှီဆောင်ချင်းခံသွားရတယ်။တဦးကျန်ခဲ့တယ်။ချိန်ဆုံချိန်နေတဲ့ညီအမနှစ်ဦးတည်းကတဦးဟာရှီဆောင်ခံရပြီးတဦးပျောက်တစ်တစ်ကလေးပဲပြောစွာတိတ်တိတ်ကလေးတခိုးကဲ့သို့တတို့သမီးတွေကိုတတို့သားဟာမိုးတောက်ချက်ဖြစ်ပေါ်ထွန်းပြီးတော့မှဘုရားသခင်အထံတော်ပလင်တော်တနည်းအားဖြင့်ပြောရင်ခရစ်တော်ရဲ့မျက်မှောက်တော်ကိုချီဆောင်ခံရတယ်လို့ပြောတာဒါဆိုရင်တော့မဿဲ24မှာချီဆောင်ခံရတဲ့လေကွင်းတွေကတယောက်ချိတ်ဆုံချိတဲ့တယောက်ဆိုတာကအသက်ရှင်ကြံ့ကျွင်းနေတဲ့ overcomer အောင်မြင်သူတွေဖြစ်တယ်။ဘယ်လိုချီဆောင်ခံရမလဲ။ခရစ်တော်ရဲ့မျက်မှောက်တော်။ဗျာဒိတ်14မှာအသက်တော်တခြင်းကိုတည်ဆိုရတဲ့အခုတည်ရိတ်သိမ်းခံရတဲ့သူတွေဟာယခုမျက်မှောက်ခင်မှာအသက်ရှင်နေတဲ့အောင်မြင်သူတွေကိုဆိုလိုခြင်းဖြစ်တယ်။အဲ့ဒါတပါးမျိုးသားတွေကိုပြောတာ။အသင်းနဲ့ကျွန်ုပ်ကိုပြောတာ။အဲ့ဒီတပါးမျိုးသားတင်တဲ့ကျွန်ုပ်ကဗျာဒိတ်14သသိန်း4000 4000အဖြစ်ချီဆောင်ခံရတာပြန်မလဲဆိုတော့ဇီးအုံတောင်ကိုချီဆောင်ခံရပြားဒိတ်စနစ်မှာမိမကမွေးတဲ့တားယောက်ျားဆိုတာကသေလုံပြီးတဲ့ခေကာလာတလျှောက်လုံးမှာအောင်မြင်ခဲ့တဲ့အောင်မြင်သူတွေကိုဆိုလိုခြင်းဖြစ်တယ်သူတို့ဟာပြန်ရှင်မှာဘယ်ကိုချီဆောင်ခံရမလဲဆိုတော့ဘုရားသခင်အထံတော်လို့လောက်ပလင်တော်လို့လောက်အဲ့ဒီသုံးဦးစုရှိအဲ့ဒါပြီးမှမိတန်ကြီးသုံးနှစ်ခွဲကိုဖြတ်ပြီးမှအဲ့ဒီမိတန်ကြီးသုံးနှစ်ခွဲမှာတချို့မတူတာအဖြစ်လေဘင်းတွေဖြတ်ပြီးအသက်ခံရတဲ့အခါမှာအေးအဲ့ဒီသူတွေကဗိဒံကြီးအစုံယုံကြည်သူအများစုဘက်ကိုချီဆောင်တဲ့အချိန်မှာပါသွားတော့ယောဘီပါသွားတဲ့အချိန်မှာအောင်မြင်သူလည်းပါတယ်အရေးချင်းနဲ့မပြည့်မီတဲ့မောနကန်ယုံကြည်သူတွေလည်းအဲ့ဒီအများစုအချိန်မှာပါသွားမယ်အဲ့ဒါဗိဒံကြီးအစုံအဲ့ဒီဗိဒံကြီးအစုံမှာပါသွားတဲ့သူတွေအားလုံးဟာလေဘင်းဖြတ်ခံရတဲ့သူတွေဆိုတာကဗျာဒိတ်20မှာပြောထားပြီးသားခရစ်တော်နဲ့အတူ2000အောင်ဆိုးရမယ်ဆိုတာဗျာဒိတ်20အငယ်လေးမှာ
အဲ့တော့အဲ့ဒီပိုင်းတွေကိုခြေဆောင်ခံသွားရတဲ့သူတွေအားလုံးဘာမှပြန်ဆုံးလဲဆိုတော့၄ထုထဲမှာအဲ့ဒီတရုတ်သမီးတွေဟာနှစ်ဖွဲ့ပြန်ပေါင်းပါပထမခြေဆောင်ခံရတဲ့အခုတိရိတ်သိမ်းခံရတဲ့သူတွေကတတိယခေါင်းကင်ကိုအထိခြေဆောင်ခံရပါယုံကြည်သူအများစုပိုင်းကိုဘေးတန်ကြီးကာလအဆုံးမှာခြေဆောင်တော့၄ထုထဲမှာမတူးတော့ဘေးတန်ကြီးကာလအဆုံးမှာယုံကြည်သူအများစုကိုတင်ဆဲသွားတာ၄ထုပဲသူတို့တတိယကောင်းကင်ဘုံထိမရောက်ဘူးတတိယကောင်းကင်ဘုံထိရောက်သွားတာကအပူရိတ်သိမ်းခံရတဲ့၃ဖွဲ့ရှိတယ်အဲ့ဒီအဖွဲ့တွေကသဒ္ဒသခရစ်တော်မိုးတိမ်ကိုစီးပြီးတော့ကြံကျွင်းတဲ့သဒ္ဒသမီးယုံကြည်သူအများစုကိုပြန်ချီဆောင်တဲ့အခါမှာအဲ့ဒီသဒ္ဒသမီးတွေဟာသဒ္ဒသနဲ့အတူမိုးတိမ်ကိုစီးပြီးပြန်ပါလာပြီးလေထုမှာအဲ့နောက်ပဲပြန်ဆုံးတာအဲ့ဒါတစ်သက်မှာပြောထားတာသက်တာလုံးနေဩဝါဒစာပရမစာဆိုအခန်းကြီးလေးမှာအဲ့နောက်ပဲပြန်ဆုံးမှာနော်အဲ့ဒီအခါကြာမှာခေါယုံနံပါတ်3လို့ခေါ်တဲ့ခရစ်တော်ရဲ့တရားပလီမှာယုံကြည်သူအားလုံးယုံကြည်သူအားလုံးလို့ပြောရင်အူတီရောအူမတီရောဘောလုံးကယုံကြည်သူအားလုံးကိုအဲ့ဒီခုံရုံးနံပါတ်3မှာအလုတ်ရှင်အလုတ်သမားအနေနဲ့စစ်ကြောခြင်းဖြစ်တယ်အဲ့တော့နှစ်ကောင်းကား30မှာတမန်တော်ပေါ်လူကငါတို့ရှိသမျှသည်တဲ့ခရစ်တော်ဤတရားပလင်ရှိမှာအတီးတီးပေါ်လာရကြအေးအဲ့ဒီအချိန်အဲ့ဒီနှစ်ဖွဲ့ဆုံးတဲ့အချိန်အဲ့ဒီနှစ်ဖွဲ့ဆုံးတဲ့အချိန်မှာပလင်ပေါ်မှာထိုင်တဲ့ခရစ်တော်သည်အလုတ်ရှင်ဖြစ်တယ်ကျွန်တော်တို့အရောက်တိုင်းဟာအလုတ်သမားအနေနဲ့စစ်ကြောခံရတဲ့အခြေဖြစ်တယ်။ဒါဆိုရင်ဘာလို့စစ်မလဲလို့ပြောရင်ကျွန်တော်တို့အရောက်တိုင်းရေကြီးပေါ်မှာအသက်ရှင်စင်မှာကျွန်တော်တို့အထဲကထွက်တဲ့အကျင့်နဲ့ကျွန်တော်ရဲ့လုတ်တဲ့အလုတ်အကျင့်နဲ့အလုတ်ကိုစစ်မှာဖြစ်တယ်။အပြစ်နဲ့ပတ်သက်စီရင်စရာအကြောင်းမရှိတော့အတိတ်ကAD 30မှာယေရှုကျွန်တော်တို့အတွက်စီရင်ခံပြီးသွားပြီ။ဒါပေမဲ့တင်အခုမြေကြီးပေါ်မှာတင့်အထဲကထွက်နေတဲ့အကျင့်တော့ကျွန်တော်ရဲ့ဂိုင်းကနာနဲ့လူမျိုးစုအတင်းအဖွဲကတော့ဟာကျွန်တော်တို့ကိုကြည့်ပြီးတော့အယံစိတ်ထားကောင်းတာပဲအကျင့်ကောင်းတာပဲလို့လူထင်တယ်လို့မျိုးမဟုတ်ဘူးဖခင်ကအပေါ်ချလို့ရှိရင်ကျွန်တော်ကိုလှမ်းပြတော့ပါမြေကြီးပေါ်မှာကျွန်တော်အထဲကထွက်တဲ့အကျင့်ဟာဘယ်အသက်နဲ့အသက်ရှင်နေတာလဲဆိုတာအဲ့ဒါအပေါ်မှာပြတော့ပါအဲ့တော့အာဒန်ထဲကထွက်တဲ့အကျင့်လားခရစ်တော်တည်းကထွက်တဲ့အကျင့်လားအတိဘယ်ကစိတ်နဲ့ခန္ဓာတည်းကလှုပ်ဆောင်သမျှအရာအားလုံးဟာအာရုံတည်းကထွက်တဲ့အကျင့်မိမိဝိညာဉ်ထဲမှာသုံးပါးတပါးဖျားနဲ့ရှင်သန်တဲ့ထုံးဖွဲ့ဆေးဆက်ခြင်းနဲ့အတူအဲ့ဒီတည်းကထွက်တဲ့အကျင့်ဟာခရစ်တော်ရဲ့အကျင့်အဲ့ဒီအကျင့်နှစ်ခုပဲရှိတယ်ကျွန်တော်တို့ထဲမှာအဲ့ဒါကိုအဲ့ဒီခရစ်တော်ရဲ့တရားမင်းရှိမှာဘုရားဟာကျွန်တော်တို့ကိုမိနဲ့ဆက်မှာဖြစ်တယ်အတိဘယ်ကကျွန်တော်တို့ရဲ့မြေကြီးပေါ်မှာအသက်ရှင်တဲ့အသက်ရှင်ခြင်းဟာဖယားအလိုတော်နှစ်ညီမညီကိုမိနေဆက်ပါနှစ်ကောင်းငါးတစ်စင်မှာပြောတယ်နော်အချင်းငါတို့ရှိသမျှခရစ်တော်ရဲ့တရားပြင်ရှိမှာအသီးသီးပေါ်လာပြီးမှအဲ့ဒီကိုခန္ဓာမှာကျင့်တော်အချင်းကောင်းမကောင်းကိုစစ်မယ်လို့ပြောတယ်နှစ်ကောင်းငါးတစ်စင်တစ်ကောသုံးမှာကြာတော့အလုတ်တယ်လူတိုင်းမိမိအလုတ်ဟာတဲ့မိအဖြစ်ပေါ်ပြထင်ရှားမယ်ဒါဆိုရင်အဲ့ဒီခရစ်တော်ရဲ့တရားပလင်ရှိမှရောက်သွားတဲ့ယုံကြည်သူမှန်သမျှယုံကြည်သူမှန်သမျှဆိုအကုန်ပါတယ်နော်ဘောနကန်အကုန်လုံးအလုတ်သမားအနေနဲ့စီရင်ခံရတဲ့အခါမှာလူစုနှစ်စုကွဲသွားမယ်အဲ့ဒီခရစ်တော်ရဲ့တရားပလင်ရှိမှခုံယုံနံပါတ်3မှာစစ်ကြောပြီးရင်ရလတ်နှစ်ခုထွက်လာမယ်လူစုနှစ်ခုထွက်လာမယ်အဲ့ဒီလူစုနှစ်ခုဟာစုရမယ့်လူစုနဲ့စုရှုံးမယ့်လူစုလို့ခေါ်တယ်မိနဲ့ဆက်လိုက်ရင်လေမိနဲ့ဆက်လို့အစ်စ်ခံတာရွှေငွေကြောက်ကောင်းမိနဲ့ဆစ်လို့ရွှေငွေကြောက်ကောင်းဖြစ်ရင်အစ်စ်ခံတယ်။ဘာဖြစ်လို့လဲ။တင့်ရဲ့မြေကြီးပေါ်မှာလုတ်ခဲ့သမျှအလုံးနဲ့တင့်အထက်ကထွက်ထွက်အကျင့်ဟာတင့်ဟာဝိညာဉ်ထဲမှာဖယားနဲ့များများထိတွေ့ရင်းနှီးဖယားနဲ့နေ့ရက်တိုင်းမှာအဲ့ဒီကျွန်တော်တို့ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ကိုကျွန်တော်ရဲ့စိတ်နှလုံးရဲ့နေပြထဲမှာခရစ်တော်ကိုနေရာပေးတဲ့အခွင့်နဲ့အချိန်အခါပေးတတ်တဲ့သူဟာကျွန်တော်တို့ကထွက်သမျှအကျင့်ဟာမိနဲ့ဆက်လိုက်တော့ရွှေငွေကြောက်ကောင်းဖြစ်သွားတော့မလောင်ကျွမ်းမဲနဲ့တည်ပြဲသွားတာဒါပေမဲ့ကျွန်တော်အထက်ကထွက်တဲ့အကျင့်နဲ့ကျွန်တော်ရဲ့လှုပ်တဲ့အလုပ်ဟာကိုယ့်ရဲ့ဇာတိနဲ့ကိုယ့်ဇာတိနဲ့ကောင်းခြင်းနဲ့နှိတ်ချတာဟန်ဆောင်တာအစေခံတာပေးလှူတာစက္ကတ္တာသာသနာလုပ်ငန်းတွေမှာခလေးလုပ်ငန်းပဲဖြစ်ဖြစ်တက်ကြီးတွေကိုကြည့်တာပဲဖြစ်ဖြစ်
မူရစေးဆွဲတဲ့သူတွေကိုပြုစုလုပ်ငန်းပဲဖြစ်ဖြစ်အေးဝင်ကြီးလုပ်ငန်းပဲဖြစ်ဖြစ်စာပေလုပ်ငန်းပဲဖြစ်ဖြစ်အသင်းတော်အထဲမှာကျွန်တော်တို့ရဲ့ပါဝင်ခြင်းဆေဖို့တဖို့ပေးတာပဲဖြစ်ဖြစ်အစေခံခြင်းအားလုံးဟာကျွန်တော်တို့ရဲ့အသွေးအသားနဲ့ဇာတိကောင်းခြင်းနဲ့လုပ်ရင်အပေါ်မှာမီးနဲ့စစ်တော့ကောက်ရိုးတစ်သားမျက်ချောင်ဖြစ်တော့မီးလောင်သွားပြာဖြစ်သွားအလုံးနာနဲ့မကြီးဖျားအလုံးနဲ့မကြီးခရစ်တော်ထဲကထွက်တဲ့အလုံးမဟုတ်ဘူးခရစ်တော်ထဲကထွက်တဲ့စိတ်ထားမဟုတ်ဒါကြောင့်ညီကောင်မတို့ကျွန်တော်နေ့ရက်တိုင်းမှာလေကိုကိုကိုစစ်ကြောဖို့ပဲဒီနေ့ညမှာနှုတ်ကပတ်တော်ညီကောင်မတို့နဲ့စီစဉ်မယ်လို့ပြောရင်ကျွန်တော်ရဲ့နှုတ်ကပတ်တော်စီစဉ်ခြင်းဟာကျွန်တော်ဘယ်လိုစိတ်ထားနဲ့စီစဉ်သလဲဆိုတာကိုဘုရားကအခုကျွန်တော်ကိုမှတ်တမ်းတင်ထားပြီးသားဖြစ်တယ်မှတ်တမ်းတင်ထားပြီးသားနော်ကျွန်တော်ရဲ့အတိတရားနဲ့လူတွေကိုအတိကိုဖြန့်ဖြူးတာလားဝိညာဉ်ထဲမှာဖရားနဲ့ဆေးဆက်ထုံးဖွဲ့ပြီးတော့အသက်ကိုပြန်ဖြူလာတာအဲ့ဒါအဲ့အပေါ်ကြလို့ရှိရင်အဖြေပေါ်မယ်အဲ့အပေါ်မှာအဖြေပေါ်ပေမဲ့အဲ့အပေါ်မှာဖရားကလှန်ပြတာဖြစ်တဲ့အတွက်အဲ့အချိန်မှာတည်နောက်ကြသွားနောက်ကြသွားအဲ့အပေါ်ကကျွန်တော်ရမယ့်ရလက်ကိုလှန်ပြတာဖြစ်တယ်အခုမြေကြီးပေါ်မှာကျွန်တော်ခါပြင်ဆင်ခြင်းရတယ်အခုမြေကြီးပေါ်မှာနေ့ရက်တိုင်းကျွန်တော်ပြင်ဆင်ခြင်းရတယ်ဩငါအသက်ရှင်ခြင်းထဲမှာငါအထေကထွက်တဲ့စိတ်ထားတွေဟာခရစ်တော်ရဲ့စိတ်ထားမဟုတ်ဘူးလို့သိရင်ဝိညာဉ်ထံချက်ချင်းပြန်ရမယ်။သခင်ယေရှုကျွန်တော်ရဲ့စိတ်ထားတွေဟာဝိညာဉ်ထဲမှာရှိတဲ့ကျွန်တော်ဝိညာဉ်ထဲမှာရှိတဲ့ကိုရိုနဲ့ပေါင်းစည်းဆက်နွယ်ပြီးမှကိုရိုနဲ့ထိမြပြီးမှဆစ်ဆက်ပြီးမှထုံဖွဲ့ပြီးမှထွက်လာတဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းနဲ့အကျင့်မဟုတ်ဘူးဆိုတာကိုကိုရိုဖျားသခင်ကျွန်တော်ကိုဝိညာဉ်တော်အဖြစ်ကိုရိုပေါ်ပြပေးနေတယ်ဒီရတဲ့ကိုရိုဝင်ချပါတယ်ဆိုပြီးဝိညာဉ်ထံပြန်ရင်အခုအချိန်ရတယ်အခုပြင်လို့ရတယ်တချို့မလို့အဲ့ဒီခုံယုံသုံးမှာလူစုနှစ်စုပွဲသွားတယ်ဒါဆိုရင်ရွှေငွေ၆ကောင်းသမားတွေဟာအစစ်ခံတဲ့အတွက်မိမလောင်ကျွမ်းတော့တတို့သားဖြစ်တဲ့ခရစ်တော်နဲ့မင်္ဂလာပွဲဝင်ရမယ်သူတို့သမီးဖြစ်သွားတယ်ကောက်ရိုးတစ်သားမျက်ချောက်အနေနဲ့မိနဲ့စစ်တဲ့အခါမှာပြာကျသွားတဲ့သူတွေဟာဆုရှုံးသွားတယ်ဆုရှုံးတဲ့အတွက်အတိတ်ဘယ်ကမင်္ဂလာဆောင်ပွဲကိုလာတဲ့ဝတ်စုံမပါတဲ့အတွက်မင်္ဂလာဆောင်တရိုးသမီးရဲ့ဝတ်စုံမပါတဲ့အတွက်အပြင်ကိုဆွဲထုတ်ပြီးတော့ပြင်ရဖို့မိုက်ကိုဖြစ်ချခံရတဲ့သူတွေအဖြစ်ဝိုးကျွေးခြင်းအံသွားခဲ့ခြင်းချင်းရှိရရမှာခစ်ကာလဆုံးမခြင်းဖြစ်အနှစ်တစ်ထောင်ကျွန်တော်ထပ်မံဆုံးမခံရအဲ့ဒါခုံရုံးသုံးမှာစစ်ကြောမဲ့စီရင်ခြင်းရဲ့ရလာဖြစ်တယ်ဒါဆိုရင်ညီကောင်မောင်မတို့ယောမရှစ်အငယ်14မှာဘုရားသခင်ဤဝိညာဉ်တော်ဆုံးမပြည့်ပြင်ခြင်းကိုခံတော်သူသည်ဘုရားသခင်ဤသားဖြစ်ကြ၏ဘုရားသခင်ဤဝိညာဉ်တော်ဆုံးမပြည့်ပြင်ခြင်းကိုခံတော်သူသည်ဘုရားသခင်ဤသားဖြစ်ကြ၏ယောမ14ထိုသူကိုလက်ခံသမျှသောသူကြီးဟုသောကိုရောကိုယုံကြည်သောသူတို့အားဘုရားသခင်ဤသားဖြစ်ရသောအခွင့်ကိုပေးတော်မူ၏အဲ့ဒါယောဒစ်စနစ်ယောဟန်တစ်အငယ်စနစ်မှာထိုသူကိုလက်ခံသမျှသောသူသည်ဟုသောကိုတော်ကိုယုံကြည်သောသူတို့အားဘုရားသခင်ဤသားဖြစ်ရသောအခွင့်ကိုပေးတော်မူ၏ဘုရားသားချင်းတူတယ်နော်ယောဟန်တစ်စနစ်နဲ့ယောမ84နဲ့ဘုရားသားချင်းတူပေမဲ့ယောဟန်တစ်စနစ်မှာပြောတဲ့ဘုရားသားဟာ children လို့သုံးတယ် children of godယောမ84မှာသုံးတဲ့ဘုရားသားဟာ sonship to the sonship of god children is son and do children ဆိုတာအရွယ်မရောက်သေးတဲ့သား son ဆိုတာကအရွယ်ရောက်သောသားအဖအားကိုးရတဲ့သားအဖရဲ့အရေးအချင်းနဲ့ထပ်တူညီတဲ့သားဘယ်လိုသားလဲဘုရားသခင်ဤဝိညာဉ်တော်ဆုံးမပြည့်ပြည့်ခြင်းကိုခံတော်သူနေ့ရက်တိုင်းမှာအတွင်းထဲမှာရှိတဲ့ဝိညာဉ်တော်ရဲ့ဆုံးမခြင်းဖြစ်ကိုစေကျော်စီရင်ခြင်းနဲ့အတူဘုရားရဲ့တန်ရှင်းခြင်းဖြောင့်မတ်ခြင်းပါရမီကိုစာငတ်ခြင်းအဖြစ်ကိုယ့်အသက်တာကိုတင်းတင်းကြပ်ကြပ်ဖြောင့်ဖြောင့်မတ်မတ်နဲ့စစ်ကြောတော်သူအထက်ကဝိညာဉ်တော်ရဲ့ဆုံးမခြင်းပြည့်ပြင်ခြင်းကိုစိတ်နှလုံးအကျွင်းမဲနဲ့မိမိရဲ့စိတ်နှလုံးကိုဝန်ခံခြင်းအနှံ့ခြင်းအသက်ပြင်ဆင်ခံခြင်းစေကျော်ခံခြင်းပုံသွင်းပြုပြင်ခံခြင်းအဖြစ်စိတ်နှလုံးရဲ့စိတ်ပိုင်းတိုင်းရဲ့နေပယ်ထဲမှာခရစ်တော်ရဲ့နေရာအဝန်းအဝန်းခြေပြန့်ခြင်းနဲ့ယေရှုခရစ်ဟာမိမိစိတ်လုံးမှာနေပြပွဲအိမ်ဖြစ်တော်သူအဲ့ဒါဝိညာဉ်တော်ရဲ့ဆုံးမပြည့်ပြင်ခြင်းကိုခံတော်သားဒါဆိုရင်အခုနေ့ရက်တိုင်းမှာအထဲကဝိညာဉ်တော်ရဲ့ဆုံးမပြည့်ပြင်ခြင်းကိုအခုမြေကြီးပေါ်မှာမခံရင်
ဟိုကောင်းတဲ့တနေရာမှာထပ်ဆုံးပါမှာเนาะအဲ့တော့တင်ရွေးဘယ်ဆုံးမခြင်းကိုခံမလဲအခုမြေကြီးပေါ်မှာဆုံးမခြင်းကိုခံမလားအခုမြေကြီးပေါ်မှာနေ့ရက်တိုင်းဆုံးမခြင်းကိုမခံရင်ခေတ်ကာလဆိုင်ရာနောက်ထပ်အနှစ်တစ်ထောင်ထပ်ဆုံးပါအောင်အဲ့တော့အဲ့ဒီအနှစ်တစ်ထောင်ထပ်ဆုံးမခံရရင်အမှောင်မှဖြစ်သွားပြီမှောင်မှဖြစ်သွားပြီအလင်းမရှိတော့ဝိညာဉ်တော်လည်းရုပ်သိမ်းပါပြီအဲ့ဒီအချိန်မှာဝိညာဉ်တော်မရှိတော့အတင်းတော့ခေတ်ကျေးဇူးတော်ကာလကုန်သွားပြီအခုကျွန်တော်ကိုဆုံးမဖို့ပဲ့ပြင်ဖို့လှပဖို့စံချိန်မီဖို့ရင့်ကျက်ဖို့အတွက်ဝိညာဉ်တော်ကိုပေးထားတာနော်ဟိုအချိန်မှာဝိညာဉ်တော်မရှိတော့အခုကအလင်းရှိတယ်ဟိုမှာအလင်းမရှိတော့မှောင်မှဒါဆိုရင်ဘယ်နေရာမှာတဲ့အဆုံးမခံချင်တယ်အခုမြေကြီးပေါ်မှာဆုံးမခြင်းကိုစိတ်လုံးအချင်းမင်းနဲ့ဝန်ခံအနှံ့နဲ့သူဟာခရစ်တော်ရဲ့တရားပလင်ရှိရအောင်ရှုမိကြောက်ကောင်းဖြစ်သွားတယ်အဲ့ဒါခုံယုံနံပါတ်ဟုတ်ပြီအဲ့လိုပဲကဲခုံယုံနံပါတ်၄ခုံယုံနံပါတ်၄ဟာညကြီးပေါ်မှာတနည်းအားဖြင့်ပြောရင်စီရင်ချင်း၃နှစ်တပြိုင်နက်တည်းညကြီးပေါ်မှာစီရင်ချင်း၄ရှိတယ်စီရင်ချင်း၄ဆိုတာဘေးတန်ကြီးကလာ၃နှစ်ခွဲကိုဆိုလို့ရှိဖြစ်တယ်အဲ့ဒါဘယ်လိုလေးလဲဆိုတော့ယူလူမျိုးများစီရင်ခံရခြင်းနော်ခုံယုံနံပါတ်၄ရဲ့ကောင်းစဉ်ကယူလူမျိုးများစီရင်ခံရခြင်းခုံယုံနံပါတ်၁ကအပြစ်ကင်းသည့်ယေရှုကိုအပြစ်သားကိုစားစီရင်ခြင်းအဲ့ဒါအတိတ်ခုံယုံနံပါတ်1ကပြစ်ဆုံးပံမိမိကိုယ်ကိုမိမိစီရင်ခြင်းခုံယုံနံပါတ်3ကအလုရှင်အလုသမားအဖြစ်စီရင်ခြင်းအဲ့ဒါဘောလံကံယုံကြည်သူတွေအခုယေကြီးပေါ်မှာခုံယုံနံပါတ်4ဂျူးလူမျိုးများစီရင်ခံရခြင်းအဲ့ဒါ3နှစ်ခွဲဗေဒံကြီး9နှစ်ရဲ့ဒုတိယ3နှစ်ခွဲဟာဂျူးလူမျိုးတွေကိုစီရင်ခြင်းဖြစ်တယ်မကြောက်လဲဆိုရင်ဂျူးတွေဟာခစ်အစစ်ဆက်သူတို့ကိုရွေးကောက်ခဲ့တဲ့ဖခင်ကိုသူတို့စန့်ကျင်ပုံကံညှင်းပေးခဲ့ကြတာသူတို့ဟာလေအရင်ကြပြီးတော့နောက်ကျသွားတာကျွန်တော်ကနောက်ကျပြီးအရင်ကျဒါပေမဲ့ဖခင်အဲ့ဒီဂျူးတွေကိုစီရင်ခြင်းနံပါတ်၄မှာအုံနှစ်ခွဲလုံးလုံးဂျူးတွေဒုက္ခအကြီးကြီးရောက်ကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ဂျူးတွေအားလုံးနေရာတိုင်းမှာအတအပြအညင်းစေခံရမယ်အချိန်အဲ့ဒါခုံယုံနံပါတ်၄ဂျူးတွေဂျူးတွေဒုက္ခအတိရောက်မယ်အချိန်တိုင်းပါလူမျိုးချားတွေသူတို့ကိုအကြီးကျယ်တတ်ဖြတ်မယ်အချိန်အဲ့ဒါခုံယုံနံပါတ်၄ဒါပေမဲ့အဲ့ဒီဂျူးလူမျိုးတွေဟာတရက်ထဲနဲ့ကဲတင်ချင်းခံရအဲ့ဒါပဲချင်းလဲဆိုတော့ခရစ်တော်ဒုတိယအခြေမြေကြီးပေါ်ကိုပြန်ဆင်းလာတဲ့ရက်အဲ့ဒီခရစ်တော်မြေကြီးပေါ်ကိုပြန်ဆင်းလာတဲ့ရက်တစ်ရက်အတွင်းမှာဂျူးလူမျိုးတွေအားလုံးကယ်တင်ခြင်းရယောမ7မှာပြောထားတယ်ယောမဩရစာခန်းကြီး7အငယ်7တို့ဖြစ်ရင်ဣသရေလလူမျိုးတို့လဲ၍နေရဒီတိုင်အောင်ထိမိကြပြီလို့ဟုမိတော်လဲ၍မနေရချသူတို့ဤစိတ်ကိုနှိုးဆော်စရာအကြောင်းရှိစေခြင်းကသူတို့၏လေခြင်းအဖြစ်ကယ်တင်တော်မူခြင်းယေရှုသည်တပါအမျိုးသားတို့၌တည့်ရောက်လေ၏ကဲအငယ်26ယောမ7အငယ်26ထို့သောကျမ်းစာနှင့်အညီဣသရေလလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်ကြလေ၏ကျမ်းစာချက်ဟူမူကားကယ်လွတ်သောသခင်သည်ဇီးအောင်တောင်၌ပေါ်ထွန်း၍မတရားသောအမှုကိုယာကုပ်အမျိုးသားတို့မှလွှဲတော်မူတည်း Second coming ခရစ်တော်ဟာအလွန်တောင်းပေါ်ချေချမယ်လို့ကျမ်းစာမှာဓမ္မဟောင်းတို့ကယောလာထဲမှာအနာဂတ်ပရောဖက်ပြုထားပြီးသားရှိတယ်ယောလာအနာဂတိကျမ်းမှာနော်ယောလာအနာဂတိကျမ်းမှာတန်လွင်တောင်းပေါ်ချေချမယ်ပြောတယ်ဒီမှာစီးအောင်တောင်းလို့ပြောတယ်နော်အဲ့ဒီတောင်းကနှစ်တောင်းမဟုတ်ဘူးအတူတူပဲခေါ်ပေါ်ရှိတယ်နော်အဲ့ဒီတောင်းကသုံးတောင်းတန်နာမည်သုံးမျိုးခေါ်တာရှိတယ်ထားလိုက်အခုစီးအောင်နဲ့တန်လွင်နဲ့အတူတူပဲနော်ဒါဆိုရင်ခရစ်တော်ဟာယေကြီးပေါ်မှာအဲ့ဒီဇီးအောင်တောင်းပေါ်မှာသူနန်းထိုင်လို့ရှိတယ်အဲ့ဒါပြီးရင်စီရင်ခြင်းနံပါတ်5ကြရင်လာအဲ့ဒီနေ့မှာခရစ်တော်ဟာမြေကြီးပေါ်ကိုဆင်းလာတဲ့အခါမှာဘယင်တကဘယင်နေနဲ့ဆင်းလာဘယင်တကဘယင်နေနဲ့ဆင်းလာတဲ့အခါမှာဘုသူတွေပါလာမလဲဆိုတော့အခုနမင်္ဂလာပွဲကိုဝင်ရမယ်ခရစ်တော်ရဲ့တတော်သမီးတွေပြန်ပါလာမယ် Second coming အနေနဲ့မြေကြီးပေါ်ကိုဆင်းလာတော့အဲ့ဒီခရစ်တော်ရဲ့တတော်သမီးတွေဟာဘာအနေနဲ့ဆင်းမလဲဆိုရင်ခရစ်တော်ဤအောင်တက်မတော်အနေနဲ့ဆင်းမှာတနည်းအားဖြင့်သင်နဲ့ကျွန်တော်ဒီအဲ့ဒီအချိန်မှာခရစ်တော်ဤစစ်သူရဲ့ဖြစ်တယ်။ဒါဆိုရင်သတို့သားကျွန်တော်တို့ကိုလာခေါ်တဲ့ချီဆောင်ခြင်းမှာတက်တော့
သူတို့သမီးအနေနဲ့တက်တယ် rapture မှာတက်တာသူတို့သမီးအနေနဲ့တက် second coming မှာပြန်ဆင်းတော့ခရစ်တော်ရဲ့စစ်သူရဲ့အနေနဲ့ဆင်းမှာဘာကြောင့်လဲဆိုတော့ခရစ်တော်နဲ့အတူအနှစ်တစ်ထောင်မီလီနီကာလာကိုအုပ်ချုပ်ဖို့အတွက်ဆင်းလာတဲ့ခရစ်တော်ရဲ့သူတို့သမီးတွေဟာမြေကြီးပေါ်မှာစစ်ပွဲရှိတယ်ကျွန်တော်တို့တိုက်ပွဲဝင်မှုရှိအဲ့ဒီတိုက်ပွဲကျမ်းစာမှာအမေဂရုံစစ်ပွဲလို့ခေါ်တယ်တတရကမ္ဘာစစ်ဖြစ်တယ်အဲ့ဒါဗေဒံကြီးကာလအစုံအဲ့ဒီခရစ်တော်မြေကြီးပေါ်ကိုဆင်းလာတဲ့အခါမှာအဲ့ဒီသားတော်ဟာလေအသက်33နှစ်ခွဲအရွယ်အတိုင်းပဲပြန်ဆင်းလာတာဒါဆိုရင်လွန်ခဲ့တဲ့နှစ်2000ကျော်လုံးကကာရာနီတောင်ကုန်းပေါ်မှာအသက်ခံရတဲ့33နှစ်ခွဲအရွယ်အတိုင်းပဲဆင်းလာမအိုဘူးမနာဘူးမသိရုပ်ခန္ဓာအတိုင်းဆင်းပါနော်ဝိညာဏခန္ဓာနဲ့ဝိညာဉ်ခန္ဓာအနေနဲ့ဆင်းလာအဲ့ဒီဆင်းလာတဲ့ခရစ်တော်ကိုမြေကြီးပေါ်မှာရှိတဲ့ဒုက္ခအကြီးအကျယ်အသက်ဖြတ်ခံရတဲ့ဂျူးတွေဟာအကုန်မြင်ရတယ်တကယ်ပါလုံးမှာရှိတဲ့လူတွေအားလုံးအားတော်မြေကြီးပေါ်ကို second coming ဒုတိယအချိန်ပြန်ချွာဆင်းလာတဲ့အခါမှာကောင်းကင်တွေလှုပ်မြေကြီးတွေနော်အကြီးအကျယ်နဲ့သဘောခရာတွေပေါ်ကောင်းကင်တမန်တွေကတန့်ရှင်းသူတွေခြံရံပြီးမှခရစ်တော်ရဲ့စစ်သည်ရဲ့အဖြစ်တပြုံကြီးတပ်ဝတော်အနေနဲ့ဆင်းလာတဲ့အခါမှာတကပါလုံးမြင်ရတဲ့ခါမှာတကပါလုံးမှာရှိတဲ့ဂျူးတွေအားလုံးဟာအဲ့ဒီဆင်းလာတဲ့ဘုရင်တကဘုရင်ဖြစ်တဲ့ခရစ်တော်ကိုမြင်တဲ့ခါမှာငါတို့ဘိုးဘေးတွေလွန်ခဲ့တဲ့နှစ်2000ကျော်လုံးကကားတိုင်းမှာကွက်မြတ်လိုက်တဲ့နာဇရဲမျိုးသားယေရှုသည်ငါတို့ယူဒလူမျိုးတွေမျော်လင့်နေတဲ့မေရှိယပါလားဆိုပြီးအဲ့တရက်ထဲနဲ့သူတို့စိတ်နှလုံးပြောင်းလဲပြီးကယ်တင်ခံရတယ်လို့ယောမကျမ်းခန်းကြီး17အငယ်26မှာပြောထားခြင်းဖြစ်တယ်ဟုတ်ပြီအဲ့ဒါကခုံယုံလေးခုံယုံငါကြတော့လူမျိုးအလုံးစီရင်ခံရခုံယုံငါကလူမျိုးအလုံးစီရင်ခံရကဲဒီပုံလေးတစ်ချက်ပြန်ပြအဲ့ဒီလူမျိုးအလုံးစီရင်ခံရတဲ့ဟာကခုံယုံနံပါတ်၅ဖြစ်တယ်အဲ့ဒါဘယ်အချိန်လဲဆိုတော့ဒီမှာကြည့်အနာကအနှစ်တထောင်အနှစ်တထောင်နိုင်ငံတော်ဝင်စားတဲ့အချိန်ဖြစ်တယ်အနာဂတ်နှစ်တောင်နိုင်ငံတော်ဝင်စားတဲ့အချိန်အဲ့ဒီနိုင်ငံတော်ဝင်စားတဲ့အချိန်မှာကျွန်တော်ပုံလေးတစ်ချက်ပြန်ပြောင်းလိုက်မယ်နော်ကဲဒါအနှစ်တထောင်အဲ့မှာမြေကြီးပေါ်မှာခရစ်တော်ဟာတန်လန်တန်နဲ့အနှစ်တထောင်ကိုတည့်ရဲ့အုပ်ချုပ်မဲ့အချိန်မှာခုံယုံနဲ့မှန်တာဒါဆိုရင်ဘုရားသခင်ရဲ့အနှစ်9000ရဲ့အစမှာနော်နှစ်6000ရဲ့အစုံလူသမိုင်းနှစ်6000ရဲ့အစုံလူသမိုင်းနှစ်9000ရဲ့အစတနည်းအားဖြင့်ပြောရင်ဘုရားသခင်ရဲ့တတ္တမရက်ခုနှစ်ရက်မြောက်တဲ့နေ့ရဲ့အစမှာစီရင်ခြင်းနံပါတ်5ရှိတယ်အဲ့ဒါလူမျိုးအားလုံးစီရင်ခံရတာဘာဖြစ်လို့လဲဆိုတော့မြေကြီးပေါ်မှာကြံ့ကျွေးတဲ့လူမျိုးအားလုံးကိုမတ်သဲ25ထဲမှာဗာနဲ့ပြောထားလဲဆိုတော့တိုးနဲ့စိတ်ခွဲမှုပြောတယ်မတ်သဲ25ထဲမှာပြောတဲ့တိုးနဲ့စိတ်ခွဲခြင်းဆိုတာကတိုးလို့ပြောရင်ကျွန်တော်ယုံကြည်သူတွေဟာအဲ့ဒီမတ်သဲ25မှာပြောတဲ့တိုးနဲ့စိတ်ခွဲတာကိုငါတို့ဟာတိုးအနေနဲ့လို့သူတို့ယုံကြည်တယ်အဲ့ဒါဆိုမှားတယ်နော်မတ်သဲ25မှာပြောတဲ့တိုးနဲ့စိတ်လို့ပြောရင်တိုးလို့ပြောရင်သင်နဲ့ကျွန်တော်မပါတော့ဘာကြောက်လဲဆိုတော့ကျွန်တော်တို့ကခုံယုံ3ပါးတည်းရရှိခုံယုံနံပါတ်3ပါးတည်းရကျွန်တော်တို့ကလူစုနှစ်စုကွဲပြီးသွားပြီတစုကကျင်းရမှောင်ပိုက်ကောင်းကင်တနည်းအားမှာခြံခဲ့တယ်။တစုကခရစ်တော်နဲ့အတူဝိညာဏခန္ဓာအနေနဲ့စစ်သူရဲ့အဖြစ်ပြန်ဆင်းလာတာ။ကျွန်တော်တို့မပါတော့။ဒါဆိုရင်အခုခုံယုံငါးမှာခွဲတဲ့သိုးလို့ပြောရင်ဘယ်လိုတွေကိုပြောလဲဆိုတော့ဘေးတန်ကြီးကာလခုံယုံနံပါတ်၄မှာဂျူးတွေစီရင်ခံရခြင်း။ဘုရားလူမျိုးတော်ဖြစ်တဲ့ဂျူးတွေကိုအသက်ဆွန့်ပြီးကယ်တဲ့တပါးအမျိုးသားတွေကိုသိုးလို့ခေါ်ခြင်းဖြစ်တယ်။အဲ့ဒါနားလည်ရမယ်နော်။ဒါဆိုရင်အဲ့ဒီသိုးတွေဟာမီလီနီကာလောက်လို့ခေါ်တဲ့နိုင်ငံတော်ကိုမြေကြီးပိုင်းဆိုင်ရာကနေအသွေးအသားခံတာနဲ့သူတို့ကဝင်စားရတာ။ဒါဆိုရင်လာမယ့်မီလီနီကာလအနှစ်တစ်ထောင်ပါ။ generation ရှိတယ်။နောက်ထပ်မွေးလာမယ့်လူတွေရှိတယ်။ဘာအသွေးသားပါတော့။အဲ့ဒါကျွန်တော်တို့မဟုတ်တော့။တင်းတဲ့ချက်တို့ကပြန်ဆင်းလာတဲ့ခရစ်တော်ရဲ့အောင်တက်မတော်နဲ့ဟေးဝိညာဏခန္ဓာနဲ့မြေရှုမိုးပြန်တဲ့အောင်မြင်သူဖြစ်ခြင်းဖြစ်ဒါမှမဟုတ်လို့ရှိရင်ပြင်ရမောင်မိုက်ထဲမှာနှစ်တစ်ထောင်ဆုံးမခံရလို့ဒါကျွန်တော်တို့ကအပေါ်မှာပြီးတော့ဒီမြေကြီးပိုင်းဆိုင်ရာမှာဝင်သွားတဲ့သိုးတွေဆိုတာကတပါးမျိုးသားတယ်ဂျူးတွေကိုအသက်ဆွန့်ပြီးကယ်တဲ့
သူတွေကိုနိုင်ငံတော်ကိုဝင်စားရတဲ့သူအဖြစ်မသက်25မှာပြောထားခြင်းဖြစ်တယ်။စိတ်တွေကတော့မယုံကြည်ဘူး။အရေးချခံရတယ်။အဲ့ဒါခုံရုံးနံပါတ်5နော်။သူနဲ့စိတ်ခွဲတယ်ဆိုတာသဘောပေါက်ပြီနော်။ဒါပေမဲ့အဲ့ဒီအနှစ်တစ်ထောင်ကာလမစခင်ဖရာရဲ့9ရက်ပထမနော်ဖရာရဲ့9ရက်မြောက်9ရက်မြောက်တဲ့ရက်အစမှာပဲဖရာဟာလူစီဖာနဲ့အပေါင်းပါတယ်အားလုံးကိုလည်းပဲအနှစ်တောင်တွင်ထဲမှာချုပ်ထားတာဖြစ်တော့ကြောင့်လာမဲ့မိလင်ကြီးကာလဖျားသခင်ရဲ့တတ္တမရက်လို့ခေါ်တဲ့ခုနှစ်ရက်မြောက်တဲ့နှစ်တထောင်လုံးဟာညီကြီးပေါ်မှာဘယ်လိုမရှိလဲဆိုတော့ညံသူနတ်ဆိုးနဲ့အပေါင်းပါတွေမရှိတော့အနှစ်6ထောင်လုံးလည်းပဲဖျားရဲ့ရွေးနှုတ်ချင်းစီမံကိန်းဟာအလုတ်လည်းပြီးသွားတဲ့အတွက်ဖျားသခင်အနာယူတော့ကာလလို့ခေါ်တယ်အဲ့ဒီအနှစ်တထောင်သို့တော့အဲ့ဒီအနှစ်တထောင်အဆုံးမှာညီကြီးတဲမှာအနှစ်ဆုံးတွင်ထဲမှာချုပ်ထားတဲ့နတ်ဆိုးဟာယာယီပြန်လုပ်ဖို့ရှိတယ်လို့ကျမ်းစာမှာပေါ်ပြထားရှေ့ဝေဟောင်းဟာနဂါးကဲ့သို့ပြန်လွတ်တဲ့အခါမှာသူဟာအကြီးအကျယ်သူဟာညီကြီးပေါ်မှာစုံစမ်းနှောက်ယှက်ခြင်းတွေကိုပြုတဲ့အခါမှာများစွာသောအခုနအသွေးသားနဲ့ဝင်သွားတဲ့သိုးတွေအများကြီး best life ဖြစ်ပြီးမှငရဲ့ပြန်ကြဖို့ရှိတယ်ဟုတ်ပြီနော်အဲ့ဒါလည်းကျွန်တော်နားလည်ဖို့ရှိတယ်နော်ကဲဒါဆိုရင်ထားလိုက်ဒါဆိုရင်စီရင်ခြင်းနံပါတ်5ပြီးသွားပြီနော်ကဲခတ်တူတူပဲပြောရမယ်စီရင်ခြင်းနံပါတ်6စီရင်ခြင်းနံပါတ်6ကပလင်ဖြူစီရင်ခြင်းဖြစ်တယ်အဲ့ဒီပလင်ဖြူစီရင်ခြင်းကဘယ်သူတွေကိုစီရင်လဲဆိုတော့မရဏအแทမှာမရဲကြနေတဲ့စီရင်ခြင်းနံပါတ်1မှာအပြစ်သားတွေကိုစားအပြစ်ကင်းတဲ့ယေရှုအသေးခံပေးခြင်းကိုလက်မခံတဲ့သူမယုံကြည်တဲ့သူငင်းပေတဲ့သူတွေဘယ်ဟိုရောက်သွားလဲဆိုတော့မရဏတည်ခြင်းနဲ့ရောက်သွားတယ်။အဲ့ဒီမရဏတဲကိုရောက်နေတဲ့သူတွေကိုတည်ခြင်းကနေဘုရားသခင်ပြန်ခေါ်ထုတ်ပုံပဲ။ကျမ်းစာထဲမှာအဲ့ဒါဒုတိယပြန်ရှင်တော်သူများလို့ဒီမှာကြည့်အဲ့ဒါငရဲတဲကနေတက်လာတာအနက်လိုင်းလေးနဲ့အဲ့ဒီအနက်လိုင်းလေးနဲ့တက်လာတဲ့အဖွဲကဒုတိယပြန်ရှင်တော်သူဒီဘက်ပရတိတုပုံကနေအစိမ်းလိုင်းလေးနဲ့တက်သွားတာကပထမပြန်ရှင်တော်သူပြန်ရှင်တော်သူအဖွဲနှစ်ဖွဲ့ရှိပထမပြန်ရှင်တော်သူများကဧရန်ကြီးကာလမတိုင်ခင်မှာတက်သွားတာတနည်းအားဖြင့်ပြောရင်နှစ်တထောင်မစားဘူးမရဏထဲကနေဒုတိယပြန်ရှင်တဲ့သူတွေကနှစ်တထောင်ဆုံးတနည်းအားဖြင့်လူသမိုင်းနှစ်9000ဆုံးမှာအဲ့ဒီဒုတိယပြန်ရှင်တဲ့သူတွေသူတို့ရဲ့စိတ်ဝိညာဉ်တွေကိုပြန်လည်ဖြူရှေ့မှာဘုရားသခင်ပြန်ခေါ်ထုတ်ပြီးတော့မှသူတို့ကိုစီရင်မှာအဲ့တော့အဲ့ဒီမှာတသက်ခံနေရှိတယ်အဲ့ဒါပါလဲလို့မြင်ရင်စာဆောင်များဖွင့်ထားတယ်အသက်စာဆောင်မှာစည်ရင်မဝင်တဲ့သူတွေဟာအဲ့ဒီစာဆောင်များလို့ခေါ်လဲအခြားသောစာဆောင်တွေမှာစည်ရင်ဝင်သွားတဲ့အတွက်အဲ့ဒီပလင်ဖြူရှေ့မှာစည်ရင်ခံရပလင်ပေါ်မှာထိုင်တဲ့ပုဂ္ဂိုလ်ဒီခရစ်တော်ဖြစ်တယ်ခရစ်တော်ကအဲ့ဒီမယုံကြည်သူတွေရဲ့စိတ်ဝိညာဉ်ကိုစည်ရင်တဲ့အခါမှာသူတို့ကိုဘာတရားနဲ့စည်ရင်လဲဆိုတော့သူတို့ညီကြီးပေါ်မှာအသက်ရှင်စဉ်သူတို့လက်ခံယုံကြည်ကိုးကွယ်ခဲ့တဲ့တရားနဲ့ပဲပြန်စည်ရင်ခြင်းဖြစ်တယ်ဖရားကသူတို့ကိုစီရင်တာမဟုတ်ဘူးသူတို့အသက်ရှင်စဉ်သူတို့လက်ခံခဲ့တဲ့ယုံကြည်ခဲ့တဲ့တရားနဲ့သူတို့ကိုစီရင်ပါသူတို့ဟာယေရှုခရစ်ကိုကယ်တင်ရှင်ဖြစ်လက်မခံမင်းနဲ့အခြားသောဖရားနဲ့အခြားသောယုတ်ထုဆိုင်ရာနဲ့အခြားသောကိုးကွယ်မှုတွေကိုပိုးကွယ်ခဲ့တဲ့အတွက်သူတို့မြေကြီးပေါ်မှာအသက်ရှင်စဉ်သူတို့ယုံကြည်သားတဲ့ယုံကြည်ခြင်းဟာကောင်းတာလို့ရင်ကောင်းတဲ့နေရာရောက်မကောင်းတာလို့ရင်မကောင်းတဲ့နေရာရောက်မယ်လို့သူတို့အဲ့အတိုင်းပဲမြေကြီးပေါ်မှာလက်ခံယုံကြည်ခဲ့တာဖြစ်တယ်အဲ့ဒီသူတို့ယုံကြည်ခဲ့တဲ့အတိုင်းအဲ့ဒီပလင်ဖြူရှေ့ကျောင်းရောက်တဲ့အခါမှာသူတို့ရဲ့ညီကြီးပေါ်မှာအသက်ရှင်ခဲ့တဲ့ရုပ်ရှင်ဇာတ်ကားကိုသူတို့ပြန်ပြဒါဆိုရင်သင်ညီကြီးပေါ်မှာအသက်80ရှင်ခဲ့တယ်ဆိုရင်အဲ့ဒီအသက်80အတွင်းမှာသင်ပြုတ်ခဲ့သမျှကုသိုလ်ကောင်းမှုအားလုံးကိုဘုရားဟာအကုန်ရုပ်ရှင်ပြသလိုပြန်ပြငင်းလို့မရဘူးဘေးမှာကောင်းကင်တမန်တွေဟာတက်တည်ရှိတယ်သူညီကြီးပေါ်မှာအသက်ရှင်ခဲ့သူလှုပ်ခဲ့တဲ့အလုပ်သူပြောခဲ့တဲ့ဇာတ်ကားအားလုံးကိုကောင်းကင်တမန်တွေကအခုနစာဆောင်တွေမှာအကုန်ရေးထားပြီးသားဖြစ်တယ်။ဒါဆိုရင်ချိန်ခွင်ထဲမှာလုတ်ခဲ့တဲ့ကောင်းမှုကုသိုလ်တင်လိုက်တယ်။80အတွင်းလုတ်ထားတဲ့ကောင်းမှုကုသိုလ်မကောင်းတဲ့အရာကိုလည်းပဲဟိုဘက်ချိန်ခွင်မှာထည့်လိုက်တော့လူကကုသိုလ်ကတပည့်ငရေကတပည့်သားဆိုတော့ချိန်ခွင်ကတစ်ဖက်ဆောင်းသွားတော့သူယုံကြည်ခဲ့တဲ့သူလက်ခံခဲ့တဲ့သူ့ရဲ့တရားနဲ့ပဲသူ့ကိုစီရင်တာဖြစ်တဲ့အတွက်အဲ့ဒီအချိန်မှာခရစ်တော်လို့ခေါ်တဲ့ဘုရားကိုဘာမှမတရားဘူးလို့ပြောခွင့်မရှိတော့အဲ့ဒါကန့်နေရောတဲ့ငရဲမီးအိမ်ထဲမှာတခါတဲ့ထာဝရအပြီးချလိုက်ဒါတွေမကဘူးအဲ့ဒီပလင်ချူစီရင်ချင်းမှာပင်လေကိုလည်းအပ်အောင်မှာပြီးရင်အခုနမီးကုန်ရမ်းကုန်ရမ်းနေတဲ့
ရှေ့မွေဟောင်းကနေငကားဖြစ်သွားတဲ့လူစီနာပါနဲ့အပေါင်းပါကိုလည်းကောင်းကင်ကနေမိချပြီးတော့မိခေလဥဆောင်တဲ့ကောင်းကင်တမန်နေနဲ့ဇဒုတ်လကဘာစစ်အပိတချိန်မုန်းပြီးတော့မှအဲ့ဒီလူစီပါနဲ့အပေါင်းပါတွေကိုလည်းကန့်နဲ့ရောတဲ့မြဲမီအိုင်ထဲမှာအပိချတာဒါဆိုရင်ကဘာပေါ်မှာကဘာစစ်၄ချိန်ဖြစ်ပါအခုကနှစ်ချိန်ဖြစ်ပြီးသွားပြီတတိယကဘာစစ်ကိုကျန်းစာမှာအမေကရုံစစ်ပွဲလို့ခေါ်တယ်အဲ့ဒါကနှစ်9000မစားခင်မှာဖြစ်နှစ်9000အဆုံးမှာဇဒုတ်ကဘာစစ်အဲ့ဒီကဘာစစ်ကကောင်းကင်တမန်နဲ့စုဖြစ်မှာဖြစ်တယ်အဲ့ဒါပြီးသွားရင်ကဘာကုံပြီးတားတော်ဟာခမဲတော်ကိုနိုင်ငံတော်ကိုပြန်အပ်ပြီဒါဆိုလို့ရှိရင်ပလင်ဖြူစီရင်ချင်းပြီးသွားရင်လူသမိုင်းနှစ်9000ဆုံးသွားပြီးနောက်ဆုံးခုံရုံးနံပါတ်9ကကောင်းကင်တစ်ရေကြီးတစ်ဖြစ်တယ်ဖျားခင်ဟာကောင်းကင်ကောင်းရေကြီးကောင်းကိုမင်းနဲ့စစ်ကြောပြီးတော့မှကောင်းကင်အစ်စ်ညီကြီးအစ်စ်ကိုပြန်ဖန်ဆင်းတဲ့အဲ့ဒီခုံရုံးနံပါတ်9ဒီတန်ရှင်းသူများနဲ့ကောင်းကင်တမန်များကိုခရစ်တော်ဤသတော်သမီးဖြစ်သူများကစီရင်ခြင်းဖြစ်တယ်။အဲ့ဒါဘယ်တော့လဲဆိုတော့ထာဝရအနာဂတ်မှာကောင်းကင်တစ်ညီကြီးတစ်အဲ့ဒီကောင်းကင်တစ်ညီကြီးတစ်မှာတန်ရှင်းသူများနဲ့ကောင်းကင်တမန်များကိုခရစ်တော်ဤသတော်သမီးများကစီရင်ခြင်းဖြစ်တယ်။ဒါဆိုရင်ခရစ်တော်ရဲ့သတော်သမီးတွေဟာဘာတူလဲလို့မေးမိလင်နီကာလမှာခရစ်တော်ဤစစ်သူရဲ့အဖြစ်ပြန်ဆင်းလာတဲ့အောင်မြင်သူတွေသည်ထာဝရအနာဂတ်ရောက်ရင်လည်းအုပ်ချုပ်သူလူတန်းစားအဖြစ်တန်ရှင်းသူများနဲ့ကောင်းကင်တမန်များကိုစစ်ကြောစီဖို့ဖြစ်တယ်။ဒါဆိုရင်တန်ရှင်းသူများကဘာတူလဲ။အဲ့ဒီတန်ရှင်းသူဆိုတာကအခုနခုံယုံသုံးပါမိနဲ့စစ်လိုက်တော့လောင်ကျွမ်းသွားတဲ့ကောက်ရိုးတစ်သားမျက်ချောက်ဖြစ်ပြီးတော့အနှစ်တစ်ထောင်ဆုံးမခံရတဲ့သူတွေကကောင်းကင်တစ်မြေကြီးတစ်ကိုပြန်ရောက်လာတဲ့အခါမှာလည်းပဲဘာမှရှိဘူးလဲဆိုတော့ဘုံပွင့်တဲ့ခန္ဓာမရှိဘူးခရစ်တော်ရဲ့အရေးချင်းမရှိဘူးဒါကြောင့်မလို့သူတို့ကမြေရှိုးမိုးပြန်လို့မရတဲ့အတွက်မြေကြီးပိုင်းဆိုင်ရာမှာပဲအုတ်ချုပ်ခံလူကြမ်းစားဖြစ်သွားတယ်အနှစ်တစ်ထောင်ကာလမှာခရစ်တော်နဲ့တူကျက်ဖက်ဆိုးဆန်ရတဲ့အောင်မြင်သူတွေဟာမိလေနီကာလပြီးသွားလို့ကောင်းကင်တစ်ညီကြီးတစ်ရောက်ရင်လည်းပဲအုတ်ချုပ်သူလူဒန်းစားအဖြစ်ကောင်းကင်တစ်ညီကြီးတစ်ကိုဘုံပွင့်တဲ့ခန္ဓာနဲ့ရေရှိုးမိုးပြန်ပြီးတော့မှအဲ့ဒီတန်ရှင်းသူများနဲ့ကောင်းကင်တမန်တွေကိုထာဝရကာလအထိအုတ်ချုပ်သွားမယ်စီရင်ခြင်းကိုခုံရုံးနံပါတ်9လို့သတ်ဆွေးညီကိုမောင်နှမတို့ခုံရုံး3ကနေခုံရုံး9တည်းအနာဂတ်မှာဖြစ်မဲ့စီရင်ခြင်းများအဲ့ဒီအနာဂတ်မှာဖြစ်မဲ့စီရင်ခြင်း၅ခုဟာအခုပြစ္ဆုတ်ပံနံပါတ်၁မိမိကိုယ်ကိုဖျားနဲ့ဆစ်ဆတ်ထုံးဖွဲ့ခြင်းအဖြစ်ဝိညာဉ်တော်ရဲ့အဆုံးအမပြည့်ပြင်ခြင်းကိုကိုယ့်ကိုယ်ကိုစစ်ကြောစီရင်သူတို့ဘာကိုစီရင်တော်သူမဟုတ်ဘဲနဲ့ကိုယ့်ကိုယ်ကိုစစ်ကြောကိုယ့်ကိုယ်ကိုစီရင်ကိုယ့်ကိုယ်ကိုဖျားနဲ့ပဲငါရဲ့အတ္တအသက်ရှင်ခြင်းဟာဖျားအလိုတော်နဲ့ညီမညီအဲ့လိုပဲစိတ်ဝင်စားတာအဲ့ဒါကိုပဲ6ဆွေးနန်းတာ။ကိုယ့်ရဲ့အာနဲ့ချက်ကိုပုံမြင်ဖို့အလင်းနဲ့ကိုများများဝင်မှအလင်းနိုင်ခြင်းလဲမိသားရဖွဲ့ခြင်းရှိလေအလင်းနဲ့ပေါင်းဖော်ခြင်းရှိလေကိုယ့်စိတ်နှလုံးရဲ့ယိုယွင်းခြင်းနဲ့မှန်မှန်ကိုမြင်လေဖျားသခင်ပြုပြင်ပါပြင်ဆင်ပါစေချောပါဝိညာဉ်တော်ကျွန်ုပ်ကိုစေချောပါတန့်စင်ပါခရစ်တော်ရဲ့ကြီးရင်ခြင်းအရွယ်ပမာဏရောက်ဖို့အတွက်ကိုတို့ရဲ့စေချောခြင်းလိုအပ်ပါတယ်ခရစ်တော်နဲ့တဒံတူညီဖို့အတွက်ကျွန်တော်ထဲမှာမတူညီတဲ့မတူညီစေတဲ့ကျွန်ုပ်ရဲ့စိတ်တဘောရဲ့ယိုယွင်းခြင်းတွေကိုဝိညာဉ်တော်ဖျားချိုးဖဲ့ပါပြုပြင်ပါလို့နေ့ရက်တိုင်းမှာဖြောင်းဖြောင်းမတ်မတ်တင်းတင်းကြပ်ကြပ်နဲ့ကိုယ့်ကိုယ်ကိုစစ်ကြောတော်သူယနေ့မိမိကိုယ်ကိုမိမိစီရင်တော်သူဟာလာမဲ့စီရင်ခြင်းအားလုံးကညွတ်တယ်အနာကမစီရင်ခြင်းအားလုံးကညွတ်ဖို့ဆိုရင်ခုံရုံးနံပါတ်1မှာနေ့ရက်တိုင်းမိမိကိုယ်ကိုစစ်ကြောစီရင်ဖို့လိုတယ်ယနေ့ယနေ့လို့ပြောရင်တော့ပြစ်ဆုတ်ပံအနှစ်2000ကိုဆိုလိုခြင်းဖြစ်တယ်။ယနေ့လို့ပြောရင်တော့ကျွန်တော်တို့ရဲ့အသက်ရှင်သမျှကာလပတ်လုံး။အဲ့ဒါဆိုရင်အသက်ရှင်သမျှကာလပတ်လုံးကိုကိုကိုဘုရားရဲ့ဖြောက်မှတ်ခြင်းနဲ့တင်းတင်းကြပ်ကြပ်မညာမတာကိုကိုကိုစစ်ကြောပြီးမှအလင်းထဲမှာများများကျင်လည်မေတ္တာရပွက်ခြင်းရှိတော်သူနေ့ရက်တိုင်းမှာမိမိကိုကိုမိမိစစ်ကြောစီရင်ခြင်းရှိတော်သူကလာမယ့်အနာဂတ်မှာရှိတဲ့စီရင်ခြင်းအားလုံးကနေလွတ်တာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့စီရင်ခြင်း9မျိုးထဲမှာ
လက်ရှိအရေးကြီးဆုံးစီရင်ခြင်းဒီခေါင်းယုံနံပါတ်1မိမိကိုယ်ကိုစစ်ကြောစီရင်ဒါကြောင့်မြေကိုမောင်နှမတို့ကျွန်တော်တို့ဘယ်လိုစိတ်ထားနဲ့အသက်ရှင်နေတာဘယ်လိုစိတ်နှလုံးဘယ်လိုသဘောထားကျွန်တော်တို့ရဲ့မိသားအရကျွန်တော်တို့ဧဝံဂေလိခီးတွေသွားတယ်ကျွန်တော်လူတွေကိုနှုတ်ပတ်တော်နဲ့ဆုံးမသွန်တယ်လေဘယ်လိုစိတ်ထားဘယ်လိုစိတ်နှလုံးဘယ်လိုသဘောထားခရစ်တော်ရဲ့စိတ်သဘောမဟုတ်ရင်ဖခင်ရဲ့စီမံကိန်းထဲမှာမဟုတ်ဘူးဖခင်တည်ဆောက်နေတဲ့အသင်းတော်အသက်တာထဲမှာမဟုတ်ဘူးအားလုံးဟာကောက်ယူတည်တာရချောက်ကိုကိုကိုစင်ကျင်ဖို့ငါတတနေ့ကောင်းကင်ဘော်ကိုကောက်ယူတထုတ်ညက်ချောက်ညက်ချောက်တထုတ်ပြစ်တင်နေတာလားဒါမှမဟုတ်မြေကြီးပေါ်မှာလည်းကယခုရွှေဖြစ်နေတာလားဒါကြောင့်စစ်ကြောဘူးအချင်းချင်းလဲတိုက်တွန်းလို့ဆိုဘူးညီကောင်မတော်တို့ကျွန်တော်တို့ရွှေဖြစ်ဖို့လိုတယ်နော်ညီကောင်မတော်တင်းနဲ့ကျွန်ုပ်ရဲ့အစီခံခြင်းနဲ့တင်းနဲ့ကျွန်ုပ်ရဲ့ပါဝင်ခြင်းတင်းနဲ့ကျွန်ုပ်ရဲ့နှုတ်ပတ်တော်အဖြစ်သူတော်ကိုဆုံးမသွန်သင်ခြင်းတွေဟာကောင်းယုံမဖြစ်ဖို့ညက်ချောင်းမဖြစ်ဖို့အချင်းချင်းလဲတိုက်တွန်းလို့ဆိုဘူးဒါကြောင့်နေ့တိုင်းရွှေဖြစ်နေဖို့တယောက်နဲ့တယောက်တိဆောက်ပေးဖို့တိုက်တွန်းလို့ဆိုဘူးဆုံးမပဲ့ပြီလို့ဖျားကြင်လို့ရရှိတယ်အဲ့ဒါကိုခံတာတော့အသက်တာဖြစ်တယ်ယနေ့နေ့ရက်တိုင်းမှာမိမိကိုယ်ကိုမိမိစစ်ကြောစီရင်တော်သူဖြစ်ဖို့တုံးမတော်ဘုရားနဲ့မိမိဝိညာဉ်ထဲမှာညာညာဆစ်ဆက်ဖုံးဖွဲ့ခြင်းခံတော်သူဖြစ်ဖို့နှုတ်ပတ်တော်အဖြစ်ရောက်စီတိုင်းကိုဝိငါဆီစင်ပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်အာမင်